Kalung Phaya Garo Jaya, no? Namo Tata Bhagavato สุอยู่ในธรรมฐานะมะโซราเนาะได้ที่เฉยแท้บางมาที่ที่ว่าตันตระก็เปลี่ยนมีออกไม่จะเอาเนาะพุทธฤทธิ์เจริญได้แก่อุตตมมาเช่นกาลอาภิตันตระอาศีเวเนี่ยเต็มชีวังอนันตะตุฎาวาตะ 9 เป็นมันล่ะพี่บวชดูชาลัยเนี่ยเราสงเป็นบลาเป็นกุรุเชิญเจ้าชานะได้เปียวๆโอนาดีเนี่ยสงตักขึ้นมาแล้วเป็นมันล่ะป่ะพี่ตันตระอาศีมาพระยาสุเรตเตยาสุเรอันตันตังกาสุเรอันตันชาวยาเนี่ยอารมณ์แค่นี้ตัวบอกจะมาที่เชิงนี้มา ตาณาวินเลยจงอะไรตราณเดียหิเรลุเลยพิยาเรแต่เจ้าแม่มาเช่นตาณาเนี่ยดีเช่นเด็ดเด็ดเลยมาพยายามของนรกตรงไหนยาดีแต่บุยิ่งเชื่อหลุดนั่นเลยจ้าไปเนาะวันละวันตาจ้าบ้าปุโสจ้าอย่างเนาะอาดัตถังอาญาอิลินาบุมา
ောက်ဆိုကြအောင်နော်အာမန္တိသီတရဏေနတဟသီတရဏေနတဟအာဇဝဓမ္မကသီလအာဇဝဓမ္မသီလမာနိယာမိမာနိယာမိအရှင်ဖေယအရှင်ဖေယဖေယပြီတော်သည်ဖေယတရားတန်ခါဖေယတရားတန်ခါယရဏမြတ်သုံးပါးကိုသီရေကင်းပြသီရေကင်းပြသန္တာရအောင်သန္တာရအောင်တောက်လျှောက်တတ်သောသောက်လျှောက်တတ်သောဘုဝေယဟူ၍ဘုဝေယဟူ၍တည့်ထက်သောတည့်ထက်သောမိဝေစိကမိဝေစိကတိမံပါတိဖေယျာတိမံပါတိဖေယျာရှင်းပါသောရှင်းပါသောအာဇီဝအာဇီဝသီလတော်မြတ်ကိုလဲသီလတော်မြတ်ကိုလဲကောင်းစွာကောင်းစွာထောက်တည်ပါသည်ဘုရားမေတ္တာဖြန်ညာရအောင်နော်ဘယ်လိုအဝဲကြီးပဲဖြစ်ဖြစ်သီလတော်မြတ်ရှင်တော်မှာပါသည်ခန္ဓာရောသက္ကန်တော့ဒီအဝဲကြီးကဘယ်လိုအဝဲကြီးပဲဖြစ်ဖြစ်ဆိုတော့တို့သိမှမှလည်းသင်ရပါတယ်ဒီသိမှလည်းသိမှလည်းပဲဒီထဲမှာအဖွဲ့စည်းတစ်ခုစัจ java တစ်ခုလို့တောင်းခေါ်တယ်လို့မှတ်ကြနော်ဤတောင်းမှာပဲဘုံတို့မြတ်တာပူတဲ့ရေဆန်တဲ့ရေပေါ့နော်ကြာကြာခံနေမပုတ်ဘူးနားလည်းမလားဒီတိုင်းမှာပဲမြတ်တာတည်းရှိတဲ့ခန္ဓာအရာလည်းအနေရှိတယ်တဲ့မြတ်တာဆိုတာတရားကျန်လောက်ခန္ဓာအိမ်နဲ့တော့ပိုင်ဆိုင်မှုလည်းများမလားဘူးလားသာစီမရေထိုင်နေတိုးတယ်ဆိုတာမေတ္တာထားကြောင့်မေတ္တာတဲ့ကရှင်းအောင်ထားလို့တိုးတာလို့သူအသေးသေးနားလည်ရမယ်နော်ဘယ်လိုအဖွဲစီပဲဖြစ်ဖြစ်ဆက်ကြမြများကြောင့်ဆက်ကြရမလားယင်ဥပုံခန္ဓာဆောင်မေတ္တာဘွာမေတ္တာတဲ့ရာနုပြေးမဆက်ကြရင်ကသူဆွဲအားနဲ့ဝင်ရတာဟုတ်ရဲ့လားအချမ်းလူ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 ရလားအထိုင်နေတယ်ဒါကဘယ်လိုအဖွဲ့ကြီးပဲဖြစ်ဖြစ်သာမီမေတ္တာဖြန်ညာရနော်အရဆယ်မျက်နှာ၌ရှိရကုန်သောအနန္တသကြဝဠာနေအနန္တမြားစွာတတဝါဘုနဲ့မြမပေါင်းတို့သည်ဘေယံခန္ဓေဘေယံခန္ဓေဤညပါစေဤညပါစေသောတာခန္ဓေသောတာခန္ဓေဤညပါစေဤညပါစေသင်ရဲ့ခန္ဓေဤခန္ဓေဤညပါစေဤညပါစေအောင်လူလူရဆန္ဒသောတာပန်ဓေဝ၏သောတာပန်ဓေဝ၏နှလုံးစိတ်ဝမ်းနှလုံးစိတ်ဝမ်းဤရညပါစေဤရညပါစေဣရမေပုံဉ္စဣရမေပုံဉ္စအတဝေခယအတဝေခယဝဟဟောတုဝဟဟောတုဣရမေတိလံဣရမေတိလံနိဗ္ဗာန်တနိဗ္ဗာန်တပိဋိယောအာဒုတာမီယောတာပြေဖြေပြီးဆိုလိုက်ပါအောင်နော်အယဆေမျက်နှာနဲ့အယဆေမျက်နှာနဲ့ဣရာဘုံတော်ဣရာဘုံတော်တဏ္ဍာတဏ္ဍာသကြဝဠာနေသကြဝဠာနေတဏ္ဍာများစွာတဏ္ဍာများစွာတတဝါတတဝါသူနဲ့မြတ်မံပေါင်းတို့သည်ဧယံခန္ဓေဧယံခန္ဓေဉ္ညာပါစေဉ္ညာပါစေသောတခန္ဓေသောတခန္ဓေဉ္ညာပါစေဉ္ညာပါစေသင်္ခေခန္ဓေသင်္ခေခန္ဓေဉ္ညာပါစေဉ္ညာပါစေအောင်လူလူရဆန္ဒအောင်လူလူရဆန္ဒဖြစ်ဝါ၍ဤဝါ၏နှလုံးစိတ်ဝမ်းနှလုံးစိတ်ဝမ်း
ရှင်ရှင်ရပါစေရှင်ရှင်ရပါစေမြတ်စွာဘုရားရှင်ဘုရားတော်မူသောသစ္စာလေးပါမြတ်တရားကိုလည်းကောင်းစွာတည်မြင်နိုင်၍ဝိသုံးပါမတွမြောက်နိုင်ကြပါစေတွမြောက်နိုင်ကြပါစေဣရမေပုညံဣရမေပုညံသာတဝံထေယသာတဝံထေယဝါဟောတုဝါဟောတုဣရမေသီလံဣရမေသီလံနိဗ္ဗာန်တနိဗ္ဗာန်တပိဋိယောပိဋိယောဟောတုသမ္ပမာနိနသမ္ပတိထာအလုံးမတ္တတာလို့ပြောင်းထိုင်ကြမယ်နော်ဒုနိုင်တမလင်ခွေထိုင်ဒီနေရာမနာခင်မှာတို့တောင်ဝဲကညာနေထဲပြီးတော့သိကိုညီအောင်နည်းနည်းလေးထိုင်ရအောင်နော်ဒုသိလေးအပေါင်းတို့မှာကတဏီလေးအမှန်တည်းဆိုတဏီလေးလွတ်သွားလိုက်တာနဲ့တရင်တရားကိုမိတော့တာပဲတရင်တရားကိုမိတာမိရင်နဲ့အနာကပေါ်လာတာပဲပါပေါ်လာတယ်တဏီအလားသုံးပါဆက်တယ်ခေါ်တာပေါ့ပါတယ်လေအဲရင်နဲ့ရှေ့မှာစီမံကိန်းတွေလုပ်ဆရာတွေကအများကြီးပေါ်လာတော့တာပဲအဲ့ဒါကိုအဘိဓါဒေါမနတလို့ခေါ်တယ်အဘိဓါဟုတ်တယ်အဲ့လိုကြီးအနေပြန်ပေးကြတယ်ကမ္မထံပိုင်းမှာရှေးရှုဉာဏ်ကြီးရဲ့နှလုံးမသားခြင်းဒီလာပိုင်းမှာကြတော့အဘိဓါကိုဓမ္မတရားပစ္စည်းကိုရှေးရှုဉာဏ်ရင်းလို့ဖြစ်ပုံလေးထည့်ထားတယ်နော်အမှန်တမ်းပဲလူရင်းကြတော့ဟာဖြစ်ပုံပဲလိုက်တယ်ရှေးရှုဉာဏ်ကြီးရဲ့နှလုံးမသားခြင်းဘာကြောင့်ဒါဘူးလို့အပိုင်ပြောနေလဲဆိုတော့ကျမ်းတစ်ခုမှာကအဘိဓါတတိတဲ့အရတ္တဖို့ကြမှာအကျဉ်းမဲ့ပဲနိုင်နေတဲ့အာနိရှိဥဆုံးနေတဲ့သဘောတရားကအတိမိတာပေါ့နော်ဘုရားမင်းတော်ကလည်းဝရဓမ္မသင်္ခါရမှာရံနှုံးပြီအတိမကိန်းသေးဘူးလို့မှတ်ထားရမယ်နော်ဘုရားရှိဥဆုံးဆုံးသွားရင်မသေးတဲ့ငါဆိုတော့ညာမလာရင်ပါလေကံဆောင်ပေါ့လားအဲ့ဒါတို့ဒီမှာမြဲတမ်းရှိရင်ဟာစကားအရာကရှေးရှုတန်ကြီးရှင်ပြန်ပြောပါအောင်တို့တော့ကမကပါတာနှလုံးမသားခြင်းဘာလဲနှလုံးမသားခြင်းထိုင်နေထိုင်နေရှေးရှုကြံကြီးရှင်နှလုံးမသားခြင်းကောင်းပြီနော်အဲရှေးရှုကြံကြီးရှင်စကားလေးပြန်စကားလုံးမရှိသေးတာနော်ဘာလို့ကိုစားပြုတယ်လဲလို့စဉ်းစားတော့ခံစားနေနေပြီတဲ့ရှေးရှုသွားတဲ့ပုဂ္ဂိုလ်ကကနအောင်လို့တည်မနေဘူးလားတလုံးလည်းပဲအိတ်တွန်းအားကြောင့်တလုံးကလည်းပဲအေးမလားပူမလားဟုတ်တယ်ဆွေးတဲ့သာတာပေါ်လာဦးနော်ဒီကံမှန်သမျှကနံပါတ်3ကမှာဣလိတာဟုဓမ္မဟုတလုံးချင်းပြောရင်တဏှာရဲ့ဥပါဒရဲ့ကံမှန်ပါဒီစာသားလေးနဲ့ဒီပုံစံလေးကအမှန်တကယ်တော့တတ္တဝါအလုံးအတွက်မပြောင်းလဲတဲ့အမှန်တရားလို့ခေါ်တယ်တတ္တဝါအလုံးအတွက်ထောက်တရားနဲ့လို့ရှိရင်ကိုယ်ဟောလိုလိုပဲကိုယ်ကြောင့်ပြောလို့ဖြစ်နေတာဟုတ်အလုံးတည်းမှန်တဲ့တရားလေးသစ္စာတရားခေါ်တယ်နော်အဲ့တော့ပညာပါသမုဒယသစ္စာနဲ့ထည့်ထားတယ်တဲ့ဒီဝိမကဝအားဖြင့်အလုံးတည်နေပြီဘာယဗဏ္ဍပါပေါ်နေတာလဲ6ပါအမင်းနဲ့နော်တန်ဒီတားလေးပုံကိုပြန်ပြန်ဖော်ထားလိုက်ပြန်တွေးရတယ်။သွားချပါဆုံးပြီးတော့မှထိပြီးတာဟုတ်။အဲသွားချပါဆုံးတဲ့ခန္ဓာအိမ်မှာတခါအိမ်ပြောနေရင်အာယုံပြီးပါမလား။မပါဘူးခင်ဗျာ။တော့မှနှလုံးခုန်ကလည်းမရပါဘူး။စိတ်ပေါ်လာလည်းရပါမလား။မရပါဘူးခင်ဗျာ။ဘာလို့လဲဝတ်သုံးမှမှကိလေသာကိုအဲဒီမကုံမချင်းဟာသုံးပြရပါမလားစိတ်ပေါ်လာရပါမလားဟုတ်တယ်အဲ့တော့တခါအစင်လေးပြန်ဆိုအောင်မျက်စိအစင်မြင်နေတယ်
นะที่อันนี้ด้วยก็ญาติเยมันน้อยเยหน้าเยมันน้อยเยนักท่องเยมันน้อยเยชายเยมันน้อยเยไอ้เล้ด้วยนี้อเมียชื่อบ่มล่ะชื่อบ่ครับปัญญาปัญญาแล้วเนาะเอ๊ะเลยโขมเด้ไอ้ทีนี้มีมอดีอันด้วยมีรออเมียลองนี่ล่ะโกงายบันดาล่ะเนาะเอ้ามากูมันก็ภวยมีหนูมันน้อมาအဲ့ကျနော်မနောပေါ်တဲ့ပုံဒီမှာကိုမာကဖွဲမိလို့မနောမှာတန်လျာတန်ဉာဏ်နဲ့မြင်တဲ့အမြင်ပေါ်ဝိဇ္ဇာအောင်ရောက်တော့လို့ရှိရင်တော့မနောမှာကြတော့အမိုက်မီရပဲခေါ်လဲအမိုက်မီအမောင်ထုံးလိုက်တဲ့တဲ့ပြင်တဲ့တတ္တဝထင်ငါငါမီငါဘောနေတခါအိမ်ဘုံပေါ်လာတယ်အမိတ်ဘုံပေါ်တယ်ဖိတ်ဘုံပေါ်တယ်ဒါစီဝိုင်းပေါ်လာတဲ့ကာလနဲ့တန်းစီပေါ်မလာဘူးလားညကလေးလောင်လိုက်ညကလေးကူသွားလိုက်ဆက်ကူလေးကူသွားလိုက်နဲ့လောင်လောင်မနေဘူးလားအဲအဲ့ဒါဖျားပေးလို့အမှန်တန်ရှင်းတာနားလည်မလားဒီမှာကျတော့တကယ်တော့အမှန်ဖြစ်နေတာတော့တန်လျာလို့တဲ့ဘယ်လိုခေါ်လဲအဲ့တော့ဘောနာဟာအလုံးတည်နေပြီစိတ်နဲ့ရှင်းတော့ကြောင်းယုတ်ဒီလက်အနေနဲ့ဖြစ်တော့ကြောင်းအဟောင်းလားအတ္တလားဟုတ်ကဲ့မိယထာလို့ရသလားသာသာပြောတတ်တဲ့တတ်တော်အင်္ဂါကြီးငယ်ရှိလားရှင်းဆက်မှလားပြီးဆုံးတာလားအဲဘုရားမေးတဲ့ဘုရားမေးမိတော်မူတဲ့ဉာဏ်နဲ့နော်အပြင်းမှန်ထွက်နေတာဒီတိုင်းရှိရမယ်တို့တော်အမြဲတမ်းအလိုမသိဘူးတဲ့အမြဲတမ်းပါလဲမလို့မသိလဲဆိုတော့ဟာတဲ့တတ္တိနဲ့ဆိုင်နေတဲ့မှတ်ထားနော်ပြေးပြေးညံပြေးညံပြီးတော့မဟုတ်ဘူးတဲ့စိတ်မေးတဲ့ရုပ်လုံးသားတဲ့စိတ်ခန္ဓာင်းတစ်ခုလုံးမှာဒီဇာလန်းလေးတွေဖုံးတဲ့ဖန်းအင်တာနက်ဖန်းမျိုးကောင်းတဲ့ဇာလန်းလေးဆိုရင်ဒေါင်းလုဒ်လုပ်ပြီးတော့တင်ထားလို့မရဘူးလားအဲ့လိုပဲအလင်းတိုင်းရှိနေမှာတက်လိတိကိန်းထားတာနော်ဘုရားတို့ဒီမှာအလေးကြီးမှားနေတာကတတ္တဝါထင်ပြီးတော့တဏ္ဍာငါနဲ့အနာကဆက်ကာလသုံးပါးဆက်ပြီးတွေးနေကြတာဘာမှမဟုတ်လားအတော့အကောင်နဲ့ထင်းနေကိုနောင်ရင်တွေးကြတယ်။နောက်မြန်တွေးတဲ့ရှိပြောတွေးနေဟုကာသမဆက်ပြီးတော့သိကျင်ထားတဲ့အသိဉာဏ်ကနည်းလားများလား။များပါဘူး။အဲ့ဒီကိန်းမထားဘူးလား။အဲ့ဒါကိုဘုရားကိလေသာတတ္တိတဏိအတ္တဝလို့လည်းခေါ်တယ်။အလိုမရှိဘူးလား။ရှိပါဘူး။ဉာဏ်တော်မျိုးကိုကိန်းတာလေ။အဲ့ကိန်းတာမှတော့မှမတူဘူးတဲ့ဘုရားမိရှိတာက။ဉာဏ်တော်ဖွဲ့တဲ့ကအချွတ်ကြတော့အမတန်ကိုပဲခိုင်လို့အာကြီးတယ်တတ်တော်ထင်တာအများကြီးပြီကိုယ့်ကိုအရန်ချက်တယ်ကိုယ်တော်ရည်တွေကြည်တယ်အေးအဆုံးသမားဖြစ်သွားတဲ့အခါကျတော့အဆုံးသမားတွေရဲ့အတွေ့အကြုံကိုယ်ကြောင့်ကိုယ်ပဲစိတ်ဝင်စားတာပဲသူများကြောင့်လုံးဝစိတ်ဝင်စားဘူးကိုရမှပြောတယ်ကိုယ်ပဲထင်ပေါ်ခြင်းနဲ့ကြော်စိုးခြင်းနဲ့ကိုယ်ပဲနေရာလိုခြင်းနဲ့ကိုယ့်ကိုယ်ပဲလူဆိုင်တယ်နားလည်လားကျုပ်ဆိုရင်အရန်လွန်သွားတယ်မိသားစုတောင်မစိတ်ဝင်စားဘူးကိုယ်တော့အစားအမကိုပြောနေတာပြောရမှာဆိုတော့နည်းနည်းမြတ်တာကျင်းလာမှာကျင်းလာမသွားဘူးလားဟုတ်တယ်အဲ့ဒါဆိုအဆုံးတရားသွားပြီဆင်းလဲဆင်းရတာပေါ့နော်နည်းနည်းလေးမိသားစုကိုချစ်တယ်လို့မိဘလေးကိုချစ်တယ်လို့သူတို့တဲ့အချိန်ပေးပြီးတော့ပျော်ရတဲ့တော့နည်းနည်းတိုးတက်သေးတာပေါ့အမှန်တုံးနေမှာဖြစ်နေတာနော်ပတ္တာပါအဒီရဲ့အလုံးကိုယ့်ကိုသိစေမသာသူများကိုစိတ်ဝင်စားတာများလာပြီတပတ်သားပြောတာကိုယ့်ကိုပြောအတားရတာကိုရတာလို့ဒီလိုလေးမေတ္တာလေးများလာရင်ပူချမ်းသာလာတယ်။ဟောပေါ့လား။စဉ်းစားမှာမအောင်မြင်တဲ့ပုဂ္ဂိုလ်နဲ့အောင်မြင်တဲ့ပုဂ္ဂိုလ်ကိုပြန်စဉ်းစားကြည့်။အောင်မြင်တဲ့ပုဂ္ဂိုလ်ကကိုယ်ကြောင့်ကိုယ်ပဲဆင်းလို့ဖြစ်တာလို့တာ။ကိုယ်တောက်မယ်ကိုယ်စားမယ်ဘယ်သူမှဘူးမဆိုင်ဘူး။ဒီပါလေးမစဉ်းစားပေးဘူး။ကိုရရင်ပြီးရောလို့ဖြစ်တာလို့တာပဲရှိတယ်။အ
ยังเทศน์ดังทุกข์ายาวเลยนะเข้าไปละนั่นเลยนะเนาะไอ้มิตาสุเสวนาวิโรกลีนี่สนิทในมีบาลีเปรียบว่านี้ลูกกูสร้างมาชั่วกูมาชั่ววิโรมิตรันทาลูกเปรียบเห็นดังมาช้านาละเข้าไปละธรรมะตรงนี้มาเป็นเนาะตัดตุงาเทนลูกเสด็จเนี่ยมาดังมาเป็นก็ไปกันยืนอ่านยิ้มวิโรดวนามันนามยาเปรียบว่ามีอะไรบุกเดียเสียละเขาบอกละไอ้ที่ได้ลงบูบิโรอันนั่นลงเอเนี่ยพยายามปูเช็ดมีบางจิตุจะปูเช็ดจิตุมีบิดาปูเช็ดไหมอันนี้อะไรแบบดำมูดาเช็ดได้ไหมคืออาการมันลาวนะอันนี้ฉันนะกูฉันนะอันนี้จิตุนะกูจิตุนะพี่ลายมันก้าวนะดำมูดามิวดีเช่นนั้นก้าวนะจระพยายียิ่งได้เลยสัตว์เช็ดให้แม่เสียก้าวนะพยายามสั่งจะตัวก้าวมีอะไรเสียนะทุกคู่ได้สิบาทแต่ว่าอารมณ์ชนะเจนสินะทุกเวชีเดชุโรแต่เราอยู่แต่เราเปลี่ยนนิจจังงานสุอายุโยเวทนาบ่ไอ้จังงานที่ชาดุยโรมาตลอดชีวิตเดชะก็ใช่กูเปลี่ยนสิจีนี่แต่เราอารมณ์ปมพอเปลี่ยนชนะบาสุดุยเดชุเดชินิพนธาบ่รู้แล้วเนี่ยมันได้บุญละยิ่งไม่รีจีเนี่ยรีกูไปวันนี้เราไปกูมีนะก็เลยเราไปกูมีนะกูรู้ไปกูมีนะดิวันวันเรียกเจเน่พอมิตรดาเจมองเหนือขอรับถ้าเราไม่มิตรดามาท้าไหนมึงบางวันจีนเราจะไม่มีนาเดียวด้วยได้พี่เบียเจมโยนี่นามยานี่เข้าไปละถ้าสุดสวาดเดบามาละเราติชาดุยมาโอ้นั่นว่าอาลุงชาหนาจีนเราสินัดคู่ได้ชีเดสวาดเดบามาละเข้าใจแต่ก็เรื่องอะไรจากุนี่นายโยนี่ถ้าพอตัวถ้าแกดุยมาเนี่ยดุยจากเราถ้าการเราติชาบูเดบามาละทีท่านอย่างนั้นไอ้รอบปัญญาบ้านพงศ์พยายามไม่หนอมูแต่ขณะงานบ้านตัวโบเจ้าสาวแม่งูเงี้ยเนี่ยมีเงี้ยมาหรอกคนตัวแม่งาขัดดาบโบถ้าการเปลี่ยนแต่เด็ดดัดว่าเองงานจริงเงี้ยสิละมีพอตั้งยังไงเลยยุ่งน้ำบ้องลองน้อยจ้ะอาหารละเด็ดเด็ดละเอชิสามาละสงตัดดาละมันได้เชื่อในบ้านเนี่ยเบี้ยจะสงางูหูสีมันไม่สีละเอาไว้ละนั่นแหละบ้านเนาะตัวไอ้อันนี้อ่ะอันนี้ไม่ติดบางส่วนเล่นยังมาดิอันนี้มาเนี่ยเล่นยังทายได้ดีเนี่ยมีอะไรมันอยู่ละโอเคแต่เมื่อวานมีอย่างพอเลยเบาเนาะยังไม่จบอ่ะแต่ว่าอารมณ์ตัวเป็นอะไรชอบเองงาตัวใดมีรู้สิ่งกันแล้วนิมิตชามันน้อมมาปุ๊บสาบิลมาบอกละพอได้บอกได้ของพงศ์ดูดีอะมองด้านเนี่ยหลังแกเราใช่ไหมมองด้านเนี่ยอู้บิดาเมียละพี่มาเนี่ยน้องเพื่อนกันละเจ้าไอ้เล็กจริงอะเมียนี่ครับครับบอกละเมียตัวใดใส่กันแล้วงาบอกกูเจ้ากันแล้วโอ้ที่เราตัวเนี่ยบอกมุดีเว้ยนั่นแหละบ้านเนาะအမလို့ဘုန်းတော်တွေမှာအမြဲလိုလိုပဲသူကနေရာယူထားတာမဟုတ်ဘူးတတ်တာထင်တယ်သူကထင်တယ်စကားတွေပြောကြပဲပေါ်နေတာပဲအဲ့ဒါတကယ်တော့ကကိလေသာတက်ပြီးတိုးနေတဲ့အလေးချင်းလို့ခေါ်တယ်ဘုသောကမထွက်နိုင်ဘူးနားလည်မလားနားလည်ပါတယ်နော်အဲ့တော့အဲ့လိုအမြဲမသမားကမနေတဲ့ငါတဲ့ဘာလဲလဲသူစဲသူစဲနဲ့မနှောမှာอันนี้ก็ดูเว้ยเนี่ยอมุยากงยังไม่พอล่ะแกพอเราอู่อมังพงถ้าเรางาเทียนทาพี่ก็แกปี้ซงน่ะกงซงน่ะด้วยดีล่ะด้วยเราอู่ชื่อก็แท้ไม่ได้อูล่ะเอ้ออไม่ษาหลุขอไม่รู้ขอแล้วไม่ษาชื่อเสร็จแล้วสวยแม่แกนี่อ่ะสกาบอกได้ค่ะอ้งชาได้ปัตตาอาวุธดีอลุ้นได้ทํามาอ้งชาได้คือปองเปลี่ยนตาลูกမေပခုံးကြံသားရင်ကြောတွေဟာတည့်မနေဘူးလားတောင်းသားလည်းနည်းနည်းပူမနေဘူးလားချစ်ကိုစောတာဟုတ်အဲဆန္ဒစောဒီအမိစာစကားအဓိပ္ပာယ်ခံစားခြင်းနဲ့ပြောမယ်ဆိုရင်တဲ့မြမောင်ကျော်ကြီးပြဒါအောင်ကျော်ပြောတာနော်ကြည့်တဲ့အခါအတုံးချတယ်ပြဒါအောင်ကျော်ကြီးစကားပြောတဲ့အခါအတုံးချတယ်ပြဒါအောင်ကျော်ကြီးတော့လှုပ်ရှားမှုတော့တုံးချတဲ့ပခုံးကျော်အမောင်ကျော်ရင်ကျော်ပြီးဆုံးကျပေါင်းကျော်အားလုံးအဖွဲ့ရှိသူတင်းနေတာပေါ့ရှင်းကိုစောတဲ့အမူအရာဖြစ်မနေဘူးလားဟုတ်တယ်အဲအဲ့ဒါကိုအမိသာလို့ခေါ်တယ်မ
ဘာလို့ဆိုတော့ဘဝရဲ့အဆုံးပြည့်စုံဆုံးသွင်းနေတဲ့ဉာဏ်ပြောင်းနေတာပေါ့။ဘာမှလဲ။နည်းလေတယ်နော်။အဲဒီကိုယ်တရားမဟုတ်တော့အချိန်တိုင်းလို့အပိဓာရှိပါလား။ဌာနဆိုတဲ့အမူအရာပေါ့ဘယ်လိုခေါ်လဲ။အလုံးအေးပါမလား။မေတ္တာပေါ်ပါမလား။ပေါ်ဘူး။ဘာမှလား။အဲမေတ္တာလေးတွင်းလာတာမဆိုဘူး။ကိုယ်ဖြစ်နေတဲ့ခဏပဲ၊လုပ်ဖြစ်နေတဲ့ခဏပဲပြီးတော့တတ်တော့အလုံးနှလုံးအေးပါစေလို့အေးတဲ့လေးကိုတွန်းလိုက်ပြန်ရင်တော့အကျိုးရောမသွားဘူးလားတော်တော်မြင့်နေတော့ထောက်တော့မောက်ကြရမယ်ကုလိုရာကိုပေါ်ပြီလားလူသားပေါ်ပြီနော်ကုမာရာပြင်ပုံတိမီတယောက်ပညာအများကြီးသင်ထားတာအဲအင်းဒီလီသွားပြီးတော့ပညာတွေသင်ပြီးတော့အလုံးရှောင်ထားတာလောကရမယ်ပြောပြီးတော့စောင့်တာ၄၅၆လကြာအာဖုံးဆက်တယ်မရမရဆိုတော့ရတမီပြန်လာတော့အခုတော့မှန်နေပြန်လာတော့ခိုင်းရတယ်ပေါ့နော်။ရောက်လာတော့ပြီးတော့အမှုကိုရှာလို့လည်းမရဘူးဗျာ။လောက်ကလည်းမရဘူးပေါ့။တမီရဲ့လိုအမှုကိုရှိလို့ပေါ့လို့။တမီရှာလို့မတွေ့ဘူးတဲ့။စိတ်ကောင်းလဲထားတယ်ပေါ့။ရှာလို့တော့သူမတွေ့ဘူးတဲ့။ရှိတာပေါ့တမီရဲ့အကြီးရှိတယ်။ဘယ်မှလဲဖေဟာဘလို့လဲဖေဟာဆိုတော့သူမသိတာသူကသူမသိတာနော်။တရားနာရင်တူကရှိလို့သွားပြီးရကျင်တယ်များပြီးတော့တရားမဆုံးနေဘူးသူတောက်ချောက်မှတ်နေတော့တာပဲအရှင်းကိုစောတာများတာပေါ့အဲ့တော့အကျိုးကတင်းပြီးဖွဲ့ထားတာပေါ့မြင်နေရတာအဲ့ဒါအကြီးပဲတမီလေအဲ့ဒါအကျော်တင်းတော့နှလုံးပူတော့အေးတယ်မလာဘူးလေအဲ့ဒါအဲ့လိုအကြီးပေါ့သူတမီကမမြင်ဘူးခင်ဗျာအေးအဲ့ဒါဆိုရင်တမီရတယ်လို့ပဋ္ဌာန်းယူလို့ရှိရင်တမီကလည်း24ဖိုက်ပဋ္ဌာန်းယူလို့ပဲရတဲ့ကြောင်ရွတ်ပေးရမယ်လို့ပါကျေလူပစ္စယောဆိုရင်မဆုံးနေဘူးအာရမဏပစ္စယောဥကျင်နေပြီလေအကျွတ်တင်းနေတာဟုတ်အဲ့တော့မြန်တော်မြန်အမြဲအကျွတ်တင်းမလာဘူးလားအဲ့တော့ကျေလူပစ္စယောဆိုရင်အာရမဏမယွန်းနေအောင်လို့ကိုယ်အကျောဘလောက်တင်းလို့လဲရှာပြီးလျှော့လိုက်အောင်လို့ခုနေတင်းရင်အောင်ဖြတ်ပြီးလျှော့လို့အေးသွားမှတခါအာရမဏပစ္စယောလို့ပြောရပါတော့ရုပ်မင်းအတိပိပ္ပစောစီရစောနေတာတင်းလာပြောင်းဟောပေါ့လားအေးပြန်လျှော့ပြီးတော့အတိပိပ္ပစီရဖြည်းဖြည်းသွားရုပ်လို့အဲ့ဒါသွားလုံနေတော့လို့24ပဲကိုတဏှာကြီးကြံပူပေါင်းနေတာအဲသွားကြည့်ရတာသူပြုံဖျားသွားပူစောပူစောနေသိမကြတော့နှစ်လားသုံးလားကျတော့အချိုးတဲ့သွားတာပေါ့အဲလူတွေခေါ်လာတာပဲတော့လွတ်တက်သွားတာခုကျတော့တလပတ်သွားနေရတာမနာရအောင်အဲဘုရားကြီးကဘုန်းကြီးလေကွန်ဘုန်းကြီးလိုပဲသူကပညာမြင့်တော့သူကဖိတ်ပြီးတော့ဟောပြောပဲလုပ်ခိုင်းလို့ရှိရင်ဒေါ်လာရတယ်သူကတရားတစ်ပွဲမနေတရားဟောတယ်တစ်ပွဲတစ်ပွဲရတယ်သူကဘုန်းကြီးနေတာပေါ့နော်ပညာမြင့်ပြီးတော့ခုနလိုပဲအထာမသိရင်စီဝတ်တပါမလားလက်လည်းမအဲ့ရှိလို့ဆိုတော့အကျိုးတင်တာကုသိုလ်လားအကုသိုလ်လားအဲ့လက်ပိတ်တရားခေါ်တယ်လက်ပိတ်နေတာဟောပေါ့လားလောလောလောဆန္ဒဆိုတဲ့ပုံစံလက်ကိုပိတ်နေတာအဲ့တော့လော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 ကောင်းလားတရားကတော့တဲ့တာမြန်မြန်လုပ်ပါမြန်မြန်လုပ်ပါစွန့်ကန်ရင်တော့ဟဲ့လာလာလာဖို့ရတယ်မစောင့်နေလာလာလာဩအကျိုးကတင်းလိုက်တာလားအေးစင်းလေးပေါ်တော့တော့ပေါက်ကြလားအဲ့တော့နှလုံးအေးနဲ့ဆိုမကောင်းလားအဲ့အနည်းကဆုံးကျန်သူလို့ပြောအားမှာပဲဒီကတော့ပါလဲတော့ဖျားရှိကိုရင်တော့တော့ဝင်ဝင်လာသေးတယ်ကျေကိုနေနဲ့သွားကြလဲတက္ကသပေါ်လာဖះအောင်မြင်များမြင်များတော့မဟုတ်လားပြီးနေတာဟုတ်ဆိုတော့အကျော်တင်းမလာဘူးလားကဲအေးတဲ့ထွက်သေးလားမှတ်တယ်နော်အဲ့ဒါကအမူအရာတိုင်းမှာတဲ့သိပ္ပံဓမ္မတောင်မှာပဲအဲ့ဒါကိုပယ်ပြီးကြည့်ရမှာတဲ့အမူအရာရင်းကိုသွားလာလာကတ်နေတာတော့မဟုတ်လားအကဲဆုံးအကုသူပဲနိကံဆုံးအကုသူပဲနော်ဒီနေ့အဖြစ်ပြောရရင်တော့ကုသိုလ်ပြုရင်လည်းအကုသိုလ်ပဲကိုကုသတယ်လမ်းခွဲလေးခေါ်တာပေါ့အဲလမ်းခွဲရောက်သွားလို့ရှိရင်နောက်ဆုံးကျတော့မြင်းမြန်ဖြစ်သွားမိထန်လမ်းလို့ပေါ့ဟောပေါ့လဲလမ်းခွဲရစားပြီးတော့ဖြစ်သွားတယ်မြင်းမြန်ဖြစ်သွားမှာခုအကုသိုလ်လုံးပါသွားတတ်တယ်အဲဒီအစားလေးကိုမြင်အောင်ကြည့်ရမယ်နော်ဘုန်းတော်လည်းသတိထားနေရတာပဲတရားဟောရင်တော့တစ်ခါကျရင်သိတဲ့နာများလာရင်နည်းနည်းလေးအကျိုးကတင်းလာရင်ပြန်လျှော့ရတယ်သူဆန်ဒီတို့အာသုံးတင်တာမျိုးလို့ပေါ့တရားတက်နေတဲ့အဲ့တော့ဘုန်းကြီးဖိုက်ရလဲမတက်တက်တက်ဒါကြတော့ဒေါသဖြစ်လာတော့ရရဟိုဝါလုံးဝီထက်စင်လို့ဆိုရင်ဝဘူးပြောလို့ပြောချဝါလုံးဝီဝဘူးပြောထက်စင်ပြောဝဘူးပြောဆိုရိုက်ပေါ်ကြတော့ဒ
ဖလဲထွက်လာဘုရားပွားရပပပဏိစီနဲ့တင်းတင်းနဲ့ဆရာဒေါသပါလာရင်ကောင်းနေလားဘာဆန္ဒဆိုရင်ဆိုရင်အကျော်တင်းလာမကောင်းတော့ဘူးလေတည်ထားရတာပေါ့နော်အဲ့တော့တရားဟောဟောမားလို့လို့ပေါ့နော်ဘုရားရှိခိုးရှိခိုးတည်ထားရရှိခိုးစောလာရင်ရင်ကျော်တင်းမလာဘူးလားတင်းလာလုံးပူလာပြီးစင်တကယ်လျှော့လိုက်တော့ဒါအကုသို့မလုပ်ခင်ကပြီးရင်လေမသွားရင်ကရောက်ချင်နေတယ်မချက်ခင်ကထမင်းကိုရှိခိုးစောနေတဲ့ပုဂ္ဂိုလ်ကကောင်းလားတော်ပေါလားဟိုသန္တာစောတာနဲ့မှတ်လိုက်ပါအောင်နော်ဒီအစိမ့်မနဲ့မတူဘူးလေဖြစ်ကြတော့အပြင်ပါကအီစောတာကြီးကအမေရိကန်တားအစွမ်းတင်နဲ့ပေါ်လိုက်ပါအောင်နော်ဘောမထင်နဲ့ဒီမြက်ကဣနေတာကိုကာမဝအရှိန်ပြင်းတယ်ခေါ်တယ်ဘယ်လိုခေါ်လဲဝတ်လဲတာအရှိန်ပြင်းတာဘောတော့ပေါ့လားသမိုင်းတော်တရားကဒီအဆက်မှာရရမှာလေမရဖက်နဲ့သူကအမောင်ဖုံးတွန်းအားပြီးတော့ပပ္ပဇာနေရာ၃ပါးဆိုအဲ့ဒါပေါ့တဏှာရဲ့အပေါ်မှာအဝိဇ္ဇာအုပ်မနေဘူးလားသန္တရာချက်တဲ့တရားဆိုတာရမဲ့ဟောင်းတော့ဆက်ဆက်ပြီးနေနေတော့ပဲဆုံးမလဲအဲ့တော့တန်တဲ့ပုဂ္ဂိုလ်ကအာမြတဲ့ပုဂ္ဂိုလ်ကအရှိန်ပြင်းနေသွားပေါ့လားအရှိန်ပြင်းတော့ကဘာနဲ့လို့ဆိုရင်အမေသားမှလည်းပဲအဲ့တတရားပုံပြီးခိုင်တာပေါ့တရားပေးတယ်တရားတည်းဆိုတာဒီနေ့ဥမာပေးတယ်ဖြူဖွဲတဲ့ဝိဇ္ဇာဆေးဆိုးသလိုပဲတဲ့ဖြူတဲ့ဝိဇ္ဇာပါလဲဘုရားရှင်ကအဲ့ဒါကိုကြည့်နေတာတဏ္ဏမာတိတဏ္ဏမကိလေသာရဲ့တတ္တိအရှင်ဟုံဘလောက်များသလဲဘလောက်ထူသလဲဆိုတာဘုရားကြည့်ရတာပြီးတော့အမြဲထူနေလက်ဖို့လိုကြီးလို့မဲလဲမဲဆွေးလဲဆွေးဆိုရင်ဆေးဆိုးလို့ရပါမလားရှောင်းလို့ရပါမလားအဲ့အဲ့တော့ဘုရားရှင်တောင်မှပဲလက်လျှော့ထားတယ်။ဟောလို့မရလို့သာမွားလား။ခုလိုကြုံမှုလို့ဒီစာနဲ့ဖတ်ဖို့လေ။တို့ငယ်ရတို့ရွံ့ရွံ့နဲ့မဟာဒနာတထေတာကြားဦးတယ်မလား။အဲ့တို့လင်မယားမြောက်ကအသက်80ဝန်းကျင်လောက်ကြာတော့တောင်းဆန်းနေတာဟု။ဒီနေ့ဘုရားကျောင်းတော်ထဲမှာဝင်လေးပို့တဲ့ဆွန်းလာတောင်းဆန်းနေတာ။ဘုရားကြည့်တော့မြင်တာပေါ့။ဒီနေ့ကဘုရားညွန်တော်ကြီးကနောက်ပြန်ဆုတ်တွေ့တယ်တဝိတိအတွင်းမှာကာဘောင်းသိချင်မြင်ရတာဟုတ်တို့ကြောင့်မြင်တော့ပါရမီရှင်နေတာဟုတ်ဟိုအစလေးပေါ်ပြီနော်မလေးပါဖို့လေးပြောအောင်နော်ပထမအရွယ်မှာတဲ့တရားကျင့်မယ်ဆိုရင်ယောက်ျားကယဟန်တာမယ်အပေါ်မှာနံပါတ်၄ဆင့်ပေါ့နော်မိမကအနန္တဖြစ်မယ်အသက်အစိတ်တွင်လို့ပြောတာပါပဲအသက်အစိတ်တွင်ပေါ့နော်မလောက်ဘုံကကြီးလဲဆိုရင်မလောက်ဖဲနေကိုပဲအမွေရလိုက်တာကတစ်ဖက်မိပါပေးလိုက်တာဒီ40ပေါင်းတော့ဒီ80လေးအများကြီးချမ်းသာရွှေလေးငါးကြီးပဲပိန်မောင်1000ကျော်နဲ့မှမနေတာနော်အများကြီးချမ်းသာတာဒါမှမလို့မိပါတွေရတယ်ပဲအမြင့်ချစ်တာများတော့တော့ပညာသင်တဲ့ဒူးနာတဲ့တကောင်နာတဲ့ဒီတိုင်းလေးရတာပဲဆိုတော့စာကမတင်ခိုင်းတစ်ဖက်မိပါပေါင်းထားတာနော်အဲ့တော့ဘာမှကိုမသိတာအတိကိုမရှိတာနော်အဲ့တော့ပထမရမရင်အယတမားတွေဝင်လဲသူမသိပေါင်းတယ်မပေါင်းတယ်လည်းမသိအဲ့ဥရည်နဲ့တောက်စားမှုရဲ့ဇိုက်ပွဲအညီမတွေလို့စိတ်ရင်းမရှိအင်းမရှိဘာလို့မှကိုမသိတော့ဘူးလေဒုညာန်သုံးပေါ့နော်အဲ့ရမတကယ်လို့တရားကျင့်မယ်ဆိုရင်နဲ့မှတ်လိုက်ပါယောက်ျားကယဟန်တာမယ်မိန်းမကအနန္တတရားတွေးနော်နှလုံးသွင်းတော့အကဲခတ်ပါဣလိတတ္တိတိုးတာတွေပဲသူကထဲတာဟုတ်ဟုတ်လားဘာလို့လဲဘာလို့လဲစီစဉ်ရရှိလို့ဆိုပြီးတော့အပြောပန်းလို့ဆိုအကျိုးတွေတင်းမနေဘူးလားအဲ့မှာထဲ့တာများသွားတယ်တက်နေပြီနော်အခုတတိထဲ့တာပါလေများပါတယ်ဘုရားကစက်ကြီးလိုက်တယ်ဒုတိယအရွယ်အဲ့50ရင်းကိုကြည့်ရင်ကြသေးလို့ဆိုရသေးတယ်တဲ့ယောက်ျားအနာဂံမိမဒဂရံဖြစ်နေသေးတယ်တဲ့အဲ့လောက်တော်တဲ့ပုဂ္ဂိုလ်လေးရေဟင်းပါလာတာနော်အဲ့ဒီဟင်းများလို့လည်းပဲစီးပွားရေးပိုင်နိုင်တာပေါ့ဟုတ်ကဲ့လားမေတ္တာနိုင်ညီကုသိုလ်ရေးပါမလာဘူးလားအရန်ကောင်းတဲ့ပုဂ္ဂိုလ်တွေတို့တော့ဆရာမရှိလို့ဖြစ်ရတာနော်မိဆွေကောင်းမရှိလို့မှတ်တာနော်အခါဖြုံးပြီးတဲ့အခါတတိယအရွယ်ကိုဆို55နှစ်အတွင်းကိုဖျားကြည့်လိုက်တော့ရှားသေးတယ်တဲ့တော်တော်တဲ့ပုဂ္ဂိုလ်တွေနော်ယောက်ျားကတကယ်တမ်းမိမတော်တာဖြစ်နေသေးတယ်တဲ့ရရော့တော့ရော့မသွားဘူးလားဟုတ်တယ်အခုကျတော့55ကျော်ပြီ9နှစ်ဆုံးလို့
ဆောင်းတဲ့ကွန်သွားပြီဖခင်ကတရားဟုတ်ကြီးလိုက်တော့မရတော့ဘူးတဲ့ဆေးဆိုးလို့ကိုယ်မရတော့ဘူးတဲ့တော့ပါလေလားတိပြရတော့နည်းနည်းညစ်တဲ့အိုကလေးဆိုရင်တောင်းပါပဲပြုတ်ဆော်ပြီးတော့ရှင်နည်းနည်းဖြူရင်ဆေးဆိုးလို့မရဘူးလားတော်တော်အကောင်အောင်အဖြူတော့တော့ပဲကောင်းမှာလေအရင်ဖြူဝဲနေတော့အဝါနုနဲ့ဆိုးလို့ရတာပေါ့နည်းနည်းညစ်သွားရင်ဒါမှကဲလျှော်လိုက်ရင်အဝါနုရသေးလားအာညစ်သွားရင်ကြွလဲရင်အဝါနုကိုပို့တော်ရက်မသွားဘူးလားအဲ့ဒါတော့အခုကဖြောလို့မရအောင်ဆွေးလဲဆွေးမဲလဲမဲကဲဆေးဆူလို့ရပါဦးမလားအဲ့အဲ့ဒါဒီထားရမှာဘုလို့တို့ရအမှုပါမှာတန်မိုးရှိတဲ့ဘဝရထားတာအချိန်ပြီးမမှားရဘူးလေအာနေအဲ့လိုအကောင့်ထဲလုံးပြီးတော့အဝိဇ္ဇာနဲ့ပဲရှင်ပြီးတော့တောက်လျှောက်တွေးနေကြရတာတွေးတာကိုယ့်ရဲ့ပါလာတဲ့ပုဂ္ဂိုလ်ပါရမီတွေကိုဖြည့်ဆည်းနေတာ။ဘာလဲ။ဖြည့်ဆည်းတာဖြည့်ဆည်းတယ်ခေါ်တယ်နော်။သွားပေါ်အဲ့ဒါကိလေသာတွေကိုထပ်ထပ်ထည့်ညစ်ပြောင်လို့ဒါမလျှော်လဲမလျှော်ပဲနဲ့ထပ်ထပ်ပြီးတော့ထည့်နေရင်ကောင်းမှာမလား။သွားပေါ်အဲ့ဒါ။အဲ့တော့ညာတော့နှစ်ကြာသွားလို့တက္ကသိုလ်လိုပဲဆွေးလဲဆွေးမဲလဲမဲဆိုရင်တော့ဖရာတော်လက်လျှော်လိုက်ရတာ။နားလည်မလား။သွားပေါ်တယ်နော်။စီဝိုင်းစီဝိုင်းနဲ့မှတ်ထားမဲပြီးရှာမနေနဲ့သာပေါ့လားတစ်ပတ်ကလည်းပဲဖြက်ဖြက်ပြီးတော့ကုသိုလ်လမ်းကြောင်းလေးကိုလည်းထည့်ထည့်ပေးပေါ့ရှာရင်ဖွေရင်နဲ့ဣရိတာပါတဲ့ပေါအောင်ကျင်းလို့မရနိုင်ဘူးလားနားလည်တယ်နော်ဣတိမလည်နေနဲ့နော်ဖခင်အဲ့ပုဂ္ဂိုလ်တွေကိုတရားဟောပေးခြင်းနော်တို့ကြောင့်ပြောခြင်းနော်ပြောင်းတော်မူလိုက်တယ်ပါတယ်လေနှခမ်းလည်းပွင့်အောင်လေးပြောင်းတာနော်ပြောင်းတော့လက်ထံထဲရောင်ရော်ကြီးကဖြူဖူးတဲ့ရောင်ရော်ကြီးကဆွဲတော့ထွက်သွားတာကျင့်တယ်လက်တူလိုပဲတဲ့ပြောအနန္တမထေရပြီးတော့ရှင်းတဲ့တရားတော်ကအဲမိမဘုရားဆိုတော့ရှင်းတဲ့အဲ့ဒီလင်းမြတ်ညောကြည်စံတဲ့ပထမအယံမတရားကြီးယောက်ျားကယဟန်တာမိမကဒုတိယအယံဆိုရင်ယောက်ျားကအနာညာမိမကတတိယအယံဆိုရင်ယောက်ျားကနည်းလျှော့မသွားဘူးလားဒီထားရသဘောနဲ့နောက်မှနောက်မှလုံးမနေနဲ့သဘောလားနဲ့လေတယ်နော်ဖေးနဲ့ညာအာနေသားမယ်ကိလေသာထူပါရင်အဲဆေးဆိုးလာတာထက်မသွားဘူးလားအတားနော်ဘုရားဘယ်ချိန်မှတရားကျင့်ရမလဲလို့မေးတဲ့အခါဘုရားရှင်ကသဘင်မင်းတဲ့တုံးအရွယ်ကောင်းတော့မှကျင့်ရမှာတဲ့နားလည်မလားလောကနိတိဆရာကြီးရေးတာပြောင်းမြန်ပထမအရွယ်မှာပညာရှာဒုတိယအရွယ်ဩဇာတတိယအရွယ်ဘယ်ရတော့မလဲရှိရပြန်တော့ကမေဘယ်လုံးလို့ရတော့မှာလို့တော့ပေါ့ဟဲ့လားယသိမလဲကြနဲ့နော်ကောင်းဘူးဥမာပေးတာကိုမပအောင်ဘုရားပြဥမာအမတန်ကိုရှင်းတာရှင်းတာဥမာအပြင်ခွဲတဲ့ငါဘုရားမြင်တာရေမင်းရှိဘူးရေကနေပြီးတော့အာလည်းရေလဲမဝင်တော့ဦးရေနဲ့ပြတ်သေးတဲ့အိုင်နဲ့အဲ့အိုင်မှာငါလည်းမရှိတော့ဘူးအဲ့မှာရောက်နေတဲ့ဂျိုးစာအိုကြီးတွေတဲ့ဂျိုးစာပါလေခေတန်ရှိကြီးတွေကိုလုံးသေးတယ်လေတန်ရှိကြီးတွေနော်အတောင်သေးသေးလေးရဲ့ဒါပြန်လို့ရှိရင်ပြေးရတာအရှင်နဲ့ပြေးဝဲပြီးပြန်ရတာ ਉਹ အဲ့ဂျိုးစာအိုကြီးကအတောင်လဲကျွနေပြီးအားလည်းမရှိဘူးဆိုတော့ကဲသူ့ရဲ့ဘောင်းကိုတွေးကြည့်လိုက်ရှေ့တွေ့ရင်သေတော့မှာလေထွက်လန်းရှိသေးလားအဲ့လိုပဲချက်သားကိုချက်သားတဲ့အမေလေးပါသွားတော့မယ်တဲ့ဘုရားတော်တရားဟောလို့မရတော့ဘူးအမှလူစကားနားလေတော့ပေါ့လားဒါမလို့သူတွေးတဲ့အရှင်ပြင်းနေတာဘလို့ဟောမဝင်တော့ဘူးဘုရားအစမယုံဘူးတော့ဒီမှာဟောကြီးမှာတွေ့ရတာဖြောဖားအိုရင်ဟောတယ်ဟောလို့ရှိရင်တရားနဲ့ဟင်သူကစဉ်းမိနာနေတာအိမ်ငိုင်နေတာဘာမှကိုမသိတာခဏငါးပါးရွတ်ပါဆိုရင်စာလည်းမတတ်တော့အဖွာသေးချာတင်ပြီးတယ်နားထောင်ပြီးတော့ဘုံဒီငါးခုမှတ်တာအင်္ဂါဥစ္စာရုပ်လိုက်ဆိုတာဝေဒနာဒါတင်ညာသင်္ခါရဝิญญေမှတ်ထားနော်ရွတ်တယ်ဒါအကျံဘုံဘုံပါတော့လက်ညှိုးလေးပြောက်သွားလို့ပြောပြဓမ္မလေးပြန်ပြောပါဦးဘလို့ကမှငါးရက်တိုင်ပြီးတယ်ခဏငါးပါးအလုံးမရဘူးအဲ့လိုပုံပုံမျိုးတွေကြာတော့အချိန်တွေကောင်းလားသုတ္တသမီးကပြောလိုက်ရင်ရမနေဘူးလားတော်တော်ကောင်းတယ်နော်ဆေးဆိုးလို့ကောင်းတယ်ဝယ်လေးတွေမဆိုးပါဘူးဒါတော့နည်းနည်းတော့ညစ်မလာတာမသိဘူးအညစ်မခံနဲ့နော်ကြိုးစားကြအဲ့တော့
นั่นคือมาบีบันเนี่ยพี่อาผู้มาเจนดารู้เลยเลวดีไม่ได้เมียเลยเลวดีไม่ได้เออเลยได้มาเชิงกงว่ามีเลยเชิดดูดีละไปเอาตัวมาเลยเอาแค่มาไอ้หนูเอ้ยมันรู้มากูไม่ยากเราเลยไปเลี้ยบตัวมาพยายามไปได้ไหนหนูเออจ้าเราจ้าเราไปเราเล็บเราได้จ้าไปดิจะลงตัวหนูยาดีละแล้วพี่ตัวยังก้าวมามาละชื่อชื่อเดนเนาะเดียร์ดานาละสิ่งที่อาศัยมันก็ยังมีนั่นทุกอย่างพูดอย่างไรพูดอะไรไปตุ้ยได้ตุ้ยได้บ้าลุงลุงไม่เอาสิ่งที่นี่เราพูดอะไรพูดอะไรไปตุ้ยได้ตุ้ยได้ชื่อจ้าชื่อตัวกูสู้ดีเลยพูดอย่างห้องนี่ลุงเชียงตัวมาเดินละอยากจะนั่งนี่พอเราดีมันนี่ดูชื่อดูลีนมาเบาหนาเช่นนั้นมาไล่เก่าหนาถ้าเบาตาอย่างมันจะเบาตาเลยส่วนไอ้จะนั่งนี่เก่าถูกเบาหนูเดี๋ยวอ๋อถูกขาไปเตี้ยมันอะไรเชื่อไปเลยก่อนเลยเตี้ยยาบันมาละต่อบ่อยนะบ้านอย่างสวยก็น่ะนั่นต้องเปลี่ยนตัวแต่เนอะสบายดีนะครับที่เชื่อไปนี่รวยได้มาที่เนี่ยเนาะว่าต้องมาจีนเลยนะมันได้เชิงเจนนะต่อบ่อยนะที่เป็นเราตู้ยาดีตู้ต้องนะเตี้ยเป็นเลขูไม่เลี้ยงอะไรนั่นแหละบ้านอย่างสวยเนาะแต่นายเอ๋มาหน่อยที่เนี่ยแต่ตัวเทียนเทียนนะเด็กกูเนาะเพียงงานเทียนาตะคู่งั้นแต่ปะตะยะปะตะจาวแล้วกั่นญีบีตัวอันนี้ละตะคู่โหล่ะพี่ผิดเทียนาเนี่ยอาชิงเพียงมีแหละไอ้มาอสงธรรมะเนี่ยกูก็ไปเสียงสากูลุชินากูลุตากูเปียงมีก็บรู้มาละเสียงมันสากูกูก็เลยเพชรสิโหลเป็นเนาะตองอาสานิโรธาเป็นไส้กูมันสากูบรู้บาผิดนี่ไส้กูมันสาเป็นเนี่ยตองเนี่ยปุคคลเนี่ยจ้าละปูซูละบ่แล้วเตียนน่ะแหละปอกผมไม่เลยอูเนาะทอบ่อยล่ะนั่นแหละมะล่ะสอมันน่ะยึดแต่อุบขึ้นแล้วซื้อซื้อซื้อเลยได้บ่มะล่ะเอาตึกเนี่ยนิดจังก็อิ่มเพียงเนาะล่ะบ่นั่นแหละมะล่ะทอบ่อยนี่เนาะคุณน่ะมารณะปฏิเสธละเมียอะไรผิดตาอบยอบ้านน่ะอตาวซาเนี่ยฉิ่งนี่ผุ้งไปแล้วอ่ะซีนเองเลยไม่อยู่กุญนากุญไข่นาอินเดียย้อมไปอ่ะกุญทวาไปแล้วตองซะแล้วว่ายกตัวล่ะแม่ดินั่นแหละมะล่ะเพราะฉะนั้นอกุตุกุตุมันไม่ค่อยได้ดาใช่ไหมเนาะยังเชิงเปลี่ยนตัวเชิงเดียร์นั่นเลยยาบ้าอุ้มละต้องบอกละเดียร์ว่าดาวมันไม่ทันไหนมุสิกมันดาวบัดลุชนาลุนิยามาดีเดียร์ว่าจะยังทันอะไรยาวเนี่ยพูดยิ่งมาทันอะไรจะอะไรบ่สิกมันดาวส่วนเชนี่ทูนี่บ่กูต้องเดินในจัวทันในส่วนแต่ต้องก้าวนี่เดียวเชนี่ก้าวมาดีเดียวเนาะทำไมกูเลยดีทายาไหมเออအဆုံးလဲရေအဆဲလဲရေနိဗ္ဗာန်လဲမကောင်းမှုရှာအာဟုသောဘိကုသာအဲ့တော့ကိုယ့်ရဲ့ရေချင်းကိုပပန်းဟုတ်ပြန်လဲသုံးသက်တရားတဲ့တဲ့ပြန်သုံးသက်တာမှန်ကန်ရမယ်ပြဿနာတမတိလို့ခေါ်တယ်ပြဿနာတမတိကိုယ့်ကိုပြန်တွေးရတယ်ကိုယ်တွေးပြီးတိုင်းတွေးပြီးတိုင်းကိုပြန်ကိုယ်ကိုပြန်သုံးသက်ဉာဏ်ပေါ့နော်ဘုရားပြတဲ့ဉာဏ်နဲ့ပြန်သုံးသက်တော့အကုန်ကတွေးတဲ့အစင်မှာဘာတွေတွေးလိုက်တာလဲတွေးတဲ့အယူဆဘာတွေပြန်စစ်ရတယ်အတွေးရှိရင်တွေးမိတိုင်းဒီကအနည်းဆုံး50ကတွေးတွေးဆက်ဆက်ကဒီဇလန်းတစ်ပုဒ်တွေးလိုက်တယ်လို့ပဲနော်ဆိုရင်တကကြည့်လိုက်ကြည့်လိုက်ပေါ့ဤပြင်ခဏရိုက်ပြီးတော့ဘာတွေဖြစ်သွားတာလဲလို့ပြန်သုံးသပ်ရတယ်ဒီတရားနဲ့သုံးသပ်ရနော်အဝိမုတ်ဒီအပိုင်းလေးပဲမှတ်ထားနဲ့တော့အဲ့ကလေးကိုပဲမမင်းနဲ့အားအလုံးကဟောတဲ့တရားသစ္စာတရားနားလည်မလားပြည့်တဲ့ခါမှာခုနကအပြုဇာလာသီဝါကြောင့်တွင်းတွင်းနဲ့မကျင်းတဲ့ခါကြီးပါသွားတယ်အဲ့တော့အမြတ်ကြီးပါသွားတယ်ရင်တော့တင်းကျင်ခဲ့တယ်ပူကျင်ခဲ့တယ်ဆိုရင်အဲ့ဒါကိုအချိန်နဲ့စမြောက်တော်ကြည့်ရတာပြည့်တော်တစ်ခါမှာကလေးပေါင်းတည်းတစ်ဆက်ကံဆိုရင်၄၀ချီချင်းမြားဟုတ်လားကဲ15မိနစ်ဆိုနည်းလားများလားအဲ့တော့အဲ့ဒီလည်းဂိမ်းသွားပြီရိုက်ခတ်တဲ့အားတွေနဲ့အညံ့တွေဖြစ်ကုန်ပြီလောက်ရှုံးသွားလဲเนาะဘုရားသာဘုရားကြီးကအဲ့ဒါကိုအမြဲတမ်းဟောတာတတိမထားလို့ငွေတဲ့မရှိလိုက်လို့ရှင်မြတ်တော်တစ်ခါမှာကြွယ်တဲ့ဒရေတသိမ့်ကျွေးတင်သွားတယ်လို့ဆုံးမှာတယ်ဟောပေါ့လားအဲ့ဒီနှုံးကနာအမြဲမှန်းနဲ့ပြောလို့ရှင်ကိရိတာကြွေးထပ်မတက်ဘူးလားဟောပေါ့လားအဲ့အတင်းနဲ့ဆိုရင်အာထုတ်သွားကြတာကိုရင်မှအဲ့လိုမသိဘူးတဲ့ကြွေးရထမ်းလို့ကိုများမနေဘူးလားအယံထုံလို့အရင်ဘုရားတရားမပေါ့တော့ဘူးနော်မပေါ့ကြနဲ့။ဒါကနိစ္စကိတ္တအပြောပါရေဖြင့်ပေါ်နေဘုရားကြည့်လို့ပြောလားရှောင်းလို့ပြောလား
xong nhà là đã đủ đi có thể tuyết đau nào mà thà nó mà con nào thì mà con nào dàn đau nó là về tuyết đau là tí mấy thằng này nó thấy cả được gì liệu vô số để bỏ bấy nhiêu cái này liệu về bỏ lấy là gì đó không thể ngày nhà biêu để bữa tiền đó chạy mà sáng chỉ mua để về đấy sai rồi ấy hắn con nào để bữa con gặp bỏ ba đó là đấy hoa biêu là chỉ đó là đấy không nghĩa là cứ lúc bỏ cứ tiếc thật cả là bị cả là chỉ là lên nào về ပါလို့လို့ရှင်းရှင်းလင်းလင်းနဲ့ပြောကြတဲ့ကောင်းတာပဲ။အဲဒီလည်းမြင်ပစ္စည်းတွေကနေတဲ့ခတ်တတိအိုက်မှမြဲပြော။အရင်စိတ်ချမ်းသာတာ။အဲဆေးပြေသွားပြီဆိုရင်အဲငေါညောင်းလာတာဖြစ်နေရော။တတိယပြန်စားရင်သာ။တော်တော်ကောင်းတာလေ။ပြတော့တကယ်ကြီးငါအောင်မင်းဖြတ်ယူပါလား။တော့ပေါ့လား။ပြတော့ပြီးတော့ရှင်စားပြေးစားရှင်တော်တော်ဆိုးတာ။ရတော့ဟာအယုဆိုးတော့တာပေါ့။တော့ပေါ့လား။အဲ့လိုပဲ။ กิเลสตันตะนี่แหละไอ้ตัวเว้ยที่อายุนี่ด้วยในเนี่ยถ้าจริงๆเทพเนี่ยเป็นเนี่ยท่านก็มาเปรียบเทียบในกิเลสตะเนี่ยอภิเผ่มาตัวอูล่ะจันทร์ตัวเองแกอลินตะผ่องลงยาได้ล่ะตอบบอกล่ะเออพระอรหันต์เช้าเนี่ยตอบบอกล่ะนั่นแหละมั้ยเนาะมะก้าวมุชาก้าวมุชาสวัสดีครับนั่นแหละมั้ยล่ะสึกก็งาอุตล่ะเดี๋ยวก็งาอุตล่ะ ตําบอบินญาเปลี่ยนพอได้ป่าวเนาะดาวเสียตัวนี้นี่มันน่ะอยู่ในกลางมาสกลุงชาไปได้ทีบอดี้เมียนเจอไปอยู่ยินโดเลยมันนี่สกลุงชาชาไปได้เตยจริงเว้ยเนี่ยไปตองจินหันเมย์ก็ฮอดได้มาตาเลยอ่ะไปตองอ๋อพระอัจฉิญญ์ปัวมายินเนี่ยมาเตยอย่าเราขันธ์ตะตะติติเป็นล่ะเองเนี่ยอีใต้ถ่ายเลยเป็นอารุญญ์นี่ป่าวนี่เนี่ย တရားရှုပြီးသားကိုဖြစ်ဖြစ်နေတာတွေးတောင်းတဲ့ခေါ်တာပေါ့ဟုတ်ပါလားတရားပြောရင်ဆိုရင်လည်းပြန်မှန်းလာရင်လက်မခံတော့ဘူးတရားရှုခြင်းလားတရားရှုပြသွားကြတယ်ဆိုရင်တွေးတောင်းတဲ့ခေါ်တယ်ဟုတ်ပါလားရောက်တဲ့တရားတွေတွေးနေများတွေးလိုက်ပြန်လဲဘူးခြင်းခဲတာမဟုတ်လို့ညာဝင်လာပြီးတော့တွေးတောင်းနေတဲ့ရှုလိုက်ပြန်ရင်ပေါ့ဒါဆိုရင်တော့စိတ်ချရတယ်တွေးတောင်းအောင်ကြည့်ရမှာပါရဲ့နော်တွေးတောင်းအော
သွားရင်တိုင်းရင်တိုင်းရင်များရင်တရားရှိဖို့ကိုတွေးဖို့မတောင်းဟုတ်လားဘုန်းကြီးကပြောတော့ခဏတော့အော်ဟုတ်လိုက်တာဆိုရှုလိုက်တယ်ဘုန်းကြီးလိုက်ပြီးလဲပြီးတော့ဘုရားရေလျှောက်တောင်းနေတော့အဲ့တော့တွေးမတောင်းနေမရသေးဘူးလေပြေးတောင်းအောင်ကြည့်ရမှာဟုတ်ပေါ့လားယုတ်ကလည်းငါမဟုတ်စိတ်ကလည်းအလုံးသွင်းတဲ့ပုံမူတည်၍စိတ်ဉာဏ်ပါအဲ့တော့ဒီထဲမှာအခန့်တက်တည်းကပြန်တောင်းတာဖြစ်ရင်ကောင်းတာပေါ့ကောင်းတာတော့ရင်မကောင်းဘူးလားကျောင်းများဆိုရင်မြတ်စွာဘုရားဖျားရှိခိုးနေကြမရှိခိုးရနေလို့ကိုမရဘူးအကျင့်ပါပါပြီတွေ့တောင်းနေခေါ်ရညစပဋ္ဌာန်းလေးပူတော့ဖျားရှိခိုးမှာအိတ်ကြတာအဲမေးရလို့ချင်းအဲ့ဒါအခုလိုတို့ပဲအိတ်မရဘူးဆိုရင်တွေ့တောင်းနေခေါ်တာပေါ့ဟုတ်လားခုတော့ကိုယ်ကပြန်စစ်တော့မဟုတ်တာတောင်းတာများနေတယ်မဟုတ်တာထဲကမဟုတ်တာတောင်းတာပေါ့တော့ပေါ့ရလားနားလည်ပြီလားဒီမင်းတွေ့တောင်းအောင်ဒီရဒီမင်းကပြင်းတဲ့ခံမှာမကောင်းမှုရှာမကောင်းမှုရှာဒီပါစေတုသာအလွန်ကုသရမိကမကောင်းမှန်းတော့သိပါပြီဟုတ်ရလားအဲ့တော့တယောက်တည်းနေလို့တွေးတဲ့တွေးတွေကမဟုတ်တာတွေမကောင်းတာလုပ်ရှင်တာတွေကအော်တွေးကောင်းတာလို့သိတော့သိပါပြီအဲ့ဒါကိုကြော်လွှမ်းရမှာတဲ့ကြော်လွှမ်းရမှာနော်ကြော်လွှမ်းတဲ့နေရာမှာခက်ပြီတဲ့ဘုရားသိပါတယ်ဒါပွင့်တော်မူတဲ့ဘုရားအာလုံးကတဲ့တူညီတဲ့ဆုံးပါသာရှိတယ်။ဩဝါဒပါတိမောက်တယ်။ဘာလဲ?ဩဝါဒပါတိမောက်။အမေလေးပါလူမျိုးစီကပါတိမောက်ခေါ်တာနော်။ဘုရားရှင်ဖခင်ဆုံးမတဲ့တူညီတဲ့ဩဝါဒပါတိမောက်ကာထာ၃ပါးရှိတယ်။အဲ့ဒါဘယ်နှပိုက်တို့?ဘုန်းကြီးတို့ယူနေတဲ့မကောင်းမှုရှောင်း။မကောင်းမှုရှောင်းဒီဝါစိတ်ကိုသာ။အဲ့ဒါဒုတိယအပိုက်ဖြစ်နေတယ်။ဒုတိယအပိုက်ကအဗ္ဗံပပန္တအကရဏံကုသလသုဘာတမရာသစိတဝိရောဓပဏအေတံဗုဒ္ဓနာတာသနာသဖျာတာသနာဆိုရဆိုရရဆောင်းကြီးထုံထုတ်ထားတာနော်ပြည့်ရှိသောအပိုက်ကဘာစင်းနာမိတဲ့မင်္ဂလာတုတ်တို့ဘောအတေဝနာသာပါလနာပဏိတာနိသာဒေဝနာသုသာသုသာနိယာနေဣရေနိမဟောတေသီမထာရလို့အရေးကြီးတဲ့ဟောစရာရှိရထားတယ်ဟုတ်ပါလား
ဒီသာသူတရားယုံကြည်အဟောင်းနဲ့အဟောင်းနဲ့ဖွင့်ရတဲ့အကြည့်တော့အချို့မတို့တတ်တဲ့အကြောင်းရှာကြည့်တဲ့အခါမှာတွေ့တောင်းတာကိုတွေ့တောင်းမှမသိဘူး။ဒီခါမဲ့အချိန်လည်းသူမသိကြဘူးလေ။ဖြစ်ဆိုကြည့်နေတာရှိတယ်။ဟောလည်းခုလိုသလိုပဲကွာ။ကံစားမတရားဘူးလား။ကျန်တာတော့အချို့ကြတော့လေဝါဒနာထုံတာထုံတာပေါ့။ဆက်လက်တောက်ချင်တာရှိတယ်။အရင်တောက်ချင်တာရှိတယ်။ဘာလဲလဲရှိမနေဘူးလား။လက်ပတ်ဝါဒန
ကန္နန္ဒေဝီယခီးသွားမလို့မြူတဲ့တော့လို့ပြင်းလဲတည်နိုင်တယ်ဝဇ္ဇလည်းလည်းတည်နိုင်တယ်ဟုတ်လားကဘတည်ရင်လည်းလမ်းမှာတည်နိုင်တယ်လမ်းဆောင်ရင်လည်းမတည်နိုင်ဘူးလားအဲ့လိုတန်းလန်းကိုဖြစ်နေတယ်အများကြီးပဲအဲ့ဒါဖြစ်နေပါတယ်လို့ထဲထဲဝင်တွေးရတာသောပေါ်လားနားလည်မလားခုနေတည်ရင်ကိုဒါအဲ့ဒီကအများကြီးပဲနော်မှတ်တမ်းလေးမှတ်ထားတာဆရာတော်တပါးဆိုတရားဟောရင်ပြင်မမတည်နေတာသောပေါ်လားသူဖြစ်တဲ့ပါဠိတွေသူလေးရလာပြတယ်ကောင်းတယ်မင်းကပြောရင်လည်းလေးနေဒီပါလားအဲ့ဒါပြောလို့လည်းတည်နေဒီပါလားဟုတ်လားအဲ့တော့ခုနေတည်အကုန်တော့အချင်းချင်းတွေးပြရတယ်တွေးတွေးနေရအခုလောလောဆယ်မှာတည်နေတာနှုံးသွင်းလိုက်တန်နေခင်ရှိစီမံကိန်းညာရမသွားဘူးလားအဲ့ဒါဥပါဒံရှော့ပလိုက်တာပေါ့ဖြက်စီးပလိုက်တာဒါဆိုရင်ပြန်လာပြန်သွားလည်းပေါ့နော်တရားဒီတတ္တဝသင်္ခါတိမိရှေ့ကိုစောတာများလွန်းတာကိုအတေနဲ့နှလုံးသွင်းမှပရိအုပ်လို့ရတာသဘောလားလုံးချင်တဲ့ဖြစ်ချင်တဲ့အရှင်ပြင်းတာကိုဖြုတ်ခွဲခြင်းမှတ်တာလဲကမ္မထံလို့ခေါ်တယ်နော်တင်းတရားပေါ်တဲ့ကမ္မထံတတ္တဝများဇယိတ်မျိုးစုံနဲ့ကြိုက်တာတဲ့အဲ့ဒါကိုထဲ့လိုက်မှသူကငြိမ်သွားတာဟုတ်ကဲ့တရားနာရင်တော့နည်းနည်းအကျော်ရမသွားဘူးလားမျက်နှာလေးကနဲ့ညှိုးပါတယ်ဟုတ်ပါတယ်တည်တဲ့ပုဂ္ဂိုလ်ကစကားပြောသေးလားတည်သိလို့အော်ဟုတ်တာပဲဒီညလေးကနောက်ဆုံးသူတရားနိုင်ဒီနေ့မှတည်နိုင်တာပဲလေနောက်ဖះဗတိဟောတာလဲဆိုရင်နေရာတိုင်းနေရာတိုင်းဟာတဲ့ဘယ်တည်ရင်ညီလို့မှတ်ဘယ်မှတ်ပါလဲလုံးလုံးကြနော်တကယ်ပြည့်တဲ့ခါမှာလမ်းလျှောက်ရင်လည်းပဲချိန်ချတဲ့နေရာလေးတွေကတည်ရင်ညီဆိုအဒီကိုအချိန်မျှသာထည့်ရတယ်သာပေါ့လားဘလို့တည်ရင်လဲဆိုတော့ပုံတံမျိုးစုံနဲ့တည်ခဲ့တဲ့နေရာဟောင်းတဲ့ပုံတံဒီကဘာတစ်ခုတော့အကြာကြီးလို့ဖះဆုံးမှာတယ်ဘလောက်ကြာမှလည်းမီးတဲ့အခါဖះဟစ်ကာလာကအရှင်ဖြစ်လို့တိရမပြောနိုင်ဘူးပဲတဲ့တော့အနိကတ်ဆုံးဥမာပေးမယ်တဲ့ဆက်နေမှန်အလျားဆက်နေမှန်အနံဆက်နေမှန်အမြင့်ဆက်နေမှန်ပေါ့နော်စတူရံပုံကြီးပေါ့နော်စရံပုံဖြစ်တဲ့ဒီကြောက်တုံးကြီးရှိတယ်ဆိုပါစို့လေးတောင်ကြီးပေါ့နော်အဲ့ကြောက်တုံးကြီးကိုပဲတဲ့အနှစ်တရားကြာမှခေါင်းနဲ့တစ်ခါပုတ်တယ်အနှစ်တရားကြာမှခေါင်းနဲ့တစ်ခါတို့ပုတ်ပါများရင်တော့ပါသွားတာနော်တို့ဒီမှမြို့ဒီဖရာကြီးမိမှရှိတဲ့ကြည်ယုတ်ကြီးတူတယ်မလားဗိုက်ကြီးကကြည်ယုတ်ကြီးတော့ပေါက်သွားတာတွေ့တယ်မလားတကယ်အယူဆမျိုးစုံလေးကလေးပိုင်နိုင်ရင်သွားပို့သွားပို့နဲ့ပို့ရင်လည်းပေါက်တော့ပေါက်သွားပြီနော်အဲ့လိုပဲတတရားညမတစ်ခါခေါ်နေပို့တဲ့ဥပ္ပါများလို့အမှုဖြစ်သွားတဲ့ဒါလဟာတကဘာဆန်းလို့ယူတဲ့တရားမတစ်ခါပို့တာနော်အဲ့ဒါဥမာပြပြန်နေနိုင်ငံကြီးကလည်းစတုစီစုရံဘုံ4000ကြီးပဲနော်အလျားအနန်သောဆက်နှံမိုင်းတဲ့အဲ့တန်ငံကြီးတွေကဘာတဲ့မလဲဆိုရင်ဘုံကြီးစ်အပြည့်ထဲမယ်ဘာတဲ့မလဲအရာမှန်ဒီအလျားမလို့ဆက်နေမှာအနံအမြင့်ကလည်းဆက်နေအကြီးနော်ထဲထမှာမုံရင်းစီအမြင့်တင်တာကအဲ့မုံရင်းစီကိုဒီနေ့တရားမှတ်တစ်ခါတစီလေးဖယ်မယ်ကုံတဲ့ကံကတကဘာဆောင်းလို့ယူတဲ့တောင်တကဘာအတွဲမှာမတည်ဘူးတဲ့နေရာမျိုးရှိပါအဲ့ခဲ့နော်ဘာပေါ်လဲဒီနေ့ပုံနာသူဘာရဒွာစာပုံနာစာဘေကပညာရှင်တွေပါပဲပြမနာဝါဒသမားတွေအာရလည်းကြီးတယ်ဒီနေ့ဣသုတောင်ကိုတက်သွားတယ်တောင်စင်နမန်းအစင်းလေးကိုတခါတောင်ကိုသွားပြတာပြန်ဆင်းတာတော့ဘုရားသူတရားရမှသူတော့ဘုရားဈဉ္ညာဆောင်ရင်းနေတဲ့အမှန်သင်းတုံးတဲ့အချင်းဆိုတော့နော်စောင့်တာအဲရောက်တော့တွေ့တော့တမန်ဘုရားမိတဲ့ပုံနာကြီးဘုရားပြန်လာလဲဆိုတော့ခေါရမကြီးတဲ့သူတည်တဲ့ခံကြဲမြို့ဖို့လိုနေရာလိုက်ပြတာတဲ့တခြားလူနဲ့မရောကျင်လို့ပါတဲ့မန္တဟကြီးအလောင်းတောင်မှမရောကျင်ဟုတ်တယ်နော်အဲ့တော့တစ်ချိန်ချပြခဲ့တယ်တဲ့ဘုရားကြာယုံတယ်သူတို့ကဘုံနာကြီးတဲ့ဒီကဘာတွင်မှာတင်အဲ့နေမှာအကျင့်များကမြှုပ်ခဲ့ဘူးတဲ့နေရာဟောင်းတော့မှတဲ့တခြားဘဝတွေဖဲလိုက်အောင်တဲ့နော်တို့ကလူ့ဘာတော်တရားနဲ့မဖြစ်အောင်ဒီနေမင်းနဲ့ပဲအချိန်900ရှိနေပြီတဲ့ဒါအဲ့ညာသူပြန်မက်တာသာမောက်လားအဲ့ညာပြန်ရွေးတာတွေးတောင်းတာဟုတ်လဲမလားအဲ့တော့မတည်ဘူးတဲ့နေရာရှိပါမလားဒီနေရာကအတ္တဆန်းမတင်တဲ့ကိုတင်းကြီးမျိုးလို့မှတ်ထားရမယ်
ဆိုတော့ခုနေယုတ်ကြီးလည်းမတည်နိုင်ဘူးလားမတည်ပါဘူးခင်ဗျအဲ့တော့အချိန်မြွေးတည်နေတာမို့လို့ခုနေတည်ရင်ကျစီပါဥစ္စာလုပ်ငန်းဝင်အားလုံးဟာကိုယ်နဲ့ဆိုင်နေလားအဲ့လိုတွေးလိုက်တာနဲ့မှတ်ထားပါပြည့်လက်ရအစိမ်ဟုံခေါ်တာပေါ့ဒီဥပါဒါဆိုတာဖြစ်ချင်တာတွေကိုဆိုင်ခဲလို့ဖွင့်ထားတာပြောတာနော်ပြုတ်ဝဲသွားတာပေါ့ဟုတ်ပါလားအဲပြုတ်ဝဲဆိုရင်ဘုလိုခံစားလဲမိလိုက်တော့ဇာကပြည့်လက်ကအသုံးချတဲ့အကျိုးတွေရောမသွားဘူးလားဤလက်ကအသုံးချတဲ့အကျိုးတွေရောမသွားဘူးလားရင်ကျော်ရောနှလုံးကျော်ရောမသွားဘူးလားအဲနည်းနည်းအေးလည်းအေးမသွားဘူးလားအဲအာထိကပဲဟုတ်ပါလားဒါဆိုရင်လည်းအရှိန်ရော့သွားပြီအရှိန်ရော့တော့မှစကားမပြောဘူးဆိုတော့မှမှတ်တာဒီအဆက်ကိုညံနဲ့ပေါ်တာပေါ့အဲ့မဲ့အဆက်မပေါ်ခင်မှာတောင်းကြယူလို့ရတယ်တရားမှတ်ပါနော်တရားရှိမှပုံပေါင်းတာနော်အဲ့တော့တကယ်ရှိနေတာအဲ့ဒါတွေးကြမရှိတော့ဘူးဆိုရင်ပါကြံလဲလို့စဉ်းစားရမယ်အဲ့ဒီလူတွေဖြစ်မှာတော့အနေကပြောင်းသွားပြီတွေးကြလည်းမရှိတော့ဘူးငြိမ်မသွားဘူးလားအဲ့အရှိန်ပါကြံလေးလည်းစဉ်းစားပေါ့ဝိပါကဟောဘာလို့ရှုဉာဏ်ကြံနေတယ်လေမှတ်တယ်နော်ကလုံးခုံမရမသိပေါ်တာမရတော့ခန္ဓာမိလောင်မနေဘူးလားသူပြင်ကိုမာကဖွယ်မီလို့မနှောမတန်နေရဟောမနေဘူးလားဟုတ်တယ်ရှိသေးတယ်ရှုဉာဏ်ရှိသေးတယ်သမဏသမဏကြတော့မတွေ့တော့ဘူးလေဘုရားပြည့်တဲ့ပညာရထားတဲ့ဘုရားရှုဉာဏ်ရှိသေးတာပေါ့ဟုတ်လားအေးတော့လည်းမပြီးသေးဘူးနော်အဲ့ဒါရှုစေထုံစေရရှုခွင့်ရမလို့လားထုတ်ခွင့်ရတဲ့အတိတ်တွေပေါ်တာရုံဏပေါင်းလောင်တာတရားလက်ခန္ဓာငါးပါးဖြစ်ပြက်လားအေးလောင်လောင်ပူလောင်လောင်ဘလို့လာလားတဲ့တိတယ်ဆိုရအိတ်ပြောရင်တိပါမလားတရားလက်ခန္ဓာငါးပါးလားအဲကာလမချာမတော်တာမဟုတ်အောင်လောင်မနေဘူးလားအဲရှုစေအမှုရာထုတ်စေအမှုရာပေါ်ပါလေကျင်းလာလဲရောလာလဲလှုပ်လဲအေးလဲပူလဲနဲ့ဖြစ်နေတယ်အမှန်ဖရားမိတဲ့ဉာဏ်နဲ့အဖြစ်ထုတ်ပြီးတဏ္ဍဆက်ကိုတွေ့ပြီးကျွန်တော်ခမည်းမျက်နာပါခမည်းပိုင်နာပါလို့ပြောလာကဲအဟောင်းလားအတ္တတလားတောင်းတော့ဉာဏ်နဲ့တော့မမီမှာမဟုတ်ဘူးနော်အလုံးပေးစားနေပြီနော်ဒီညာထွက်လန်းကိုတရားပြနေတာပါရှိရတဲ့ငါကပိုင်းမရမှာနော်ရှင်လည်းအမှုရထုံးစမှာအတ္တတည်းပဲစိတ်ကလည်းအတ္တဒီကအတ္တတည်းပေါင်းကောင်းတာဖြစ်တော့ကြောင့်ခန္ဓာမိသည်တတ်တော်ပါသေးလားဆုံးတမိရထားလို့ရမရထုံးကြည့်ပါတင်းလာလိုက်ကာလမရှာဘာပါလိမ့်မျက်နှာအမှုရကိုယ်အမှုရပေါ်ပါလေတို့တော့စကားမပြောရဘူးတဏှာလိုဖြစ်နေတယ်တရားတွေဖြစ်နေတယ်အတ္တတပါအချိန်နဲ့အများတဲ့ရှုစေဘောဓမြတ်ထုံစေမလိုက်တော့ပါဘူးထုံစေဘောဓမြတ်တောင်းစားပြီးဆုံးတော့ရှုစေမပါတော့ပါဘူးတိတ်စိတ်လို့အဆုံးတတ်တာနှလုံးသွင်းလို့ရပြီဘယ်မှာပြန်မလာတော့ပြီးဆုံးရင်ဝရဓမ္မသင်္ခါရဖြစ်နေပါလေတော်ကတိတ်ဆိတ်သွားပါလေ။အဲဒီတော့လည်းအေးလွာရှိကိုမစောရဘူးနော်။ပြီးဆုံးရင်ကုံဆုံးရင်ကိုကြည့်တော့ကြောင့်ရှေ့စွာတာမလာတော့ပါဘူး။ပြီးဆုံးရင်ကုံဆုံးရင်ကိုညာနဲ့တည်မြင်တော့ကြောင့်ရှေ့စွာတာမလာပါဘူပြေးလေးမျက်လုံးပြန်ဖွင့်မယ်ပြန်လည်းသုံးတရားအောင်တဝင်းရင်တဲ့ကိုယ်တဏ္ဍာသတဝင်းရင်ပြောင်းလဲတာတွေခံစားကြည့်အောင်ဒီတဝင်းရင်ကနှိမ့်စိတ်တယ်လို့မထင်ရဘူးလားကိုယ်တဏ္ဍာမှာလည်းပြောတဲ့စကားတွေဆက်သေးလားဟုတ်ပြီဒီကဥဒိယအကျိုးတရားကတော့တဲ့ပြတ်သားအောင်ရောတဲ့နှလုံးတရားရော့ပြီးအေးမသွားဘူးလားဟုတ်တယ်ရှင်းကြင်ခဲ့တယ်ဒီဘက်က
ဘုရားမိင်္ဂမူတဲ့စကားလုံးတွေကိုဒီခက်ခါရတယ်တတ်တာအကောင်တည်းထင်အောင်အမှောင်ဖုံးလိုက်တော့မှအထင်ထင်တော့မှငါငါ့ကိုယ်လုံးမသေးတဲ့ငါဆိုရင်အတွေ့တွေဆက်မနေဘူးလားဟုတ်တယ်ဒိဋ္ဌိတန်တော့အရှိန်ပြင်းတာကိုမှတ်ထားပါဦးဘုပ္ပတန်နဲ့ချက်ချင်းတတ်လို့မရဘူးတဲ့ကမ္မထာနဲ့တတ်ရတာခုနေသေးရင်ဟုတ်ပါလားဒီတော့မှငြိမ်းသွားမှဝေဒနာကိုကွာတာဦးနားလည်မလားငါပြီးရခင်မယ်ဒီဘက်ကကြွတာအောင်ကြောကြီးပူတာရှိသေးလားတင်းတာပူတာမရှိတော့ဘူးเนาะအဲမရှိတော့မှအဲကိုအဖြစ်ကိုပြန်ရှာတယ်ဟောခုနကတို့မသိခင်ဟာဖြစ်စင်တာတွေနဲ့ဒီအနာဂတ်ကိုတိစောက်ထားတာဒီနေ့အဖြစ်အနာဂတ်ကိုတောင်းတပြီးတော့စီမံကိန်းချထားတာဥပါဒိုင်းကြီးဟုတ်လားပြန်သွားမယ်ဘာလို့မရေများမနေဘူးလားအဲအဲ့အရာဖြိုးခွဲလို့ရှိသေးလားမမသွားဘူးလားအဲ့အဲ့တည်းဖြစ်ရင်မကောင်းဘူးလားဟုတ်တယ်နားလည်မလားစီမံကိန်းလေးတွေပေါ်လာလို့ထက်လိုက်ပြန်ရင်တင်းသွားပြန်ရင်ဟုတ်လားရှေ့ကိုစောမလာဘူးလားဒါဆိုဖွဲ့စည်းပုံကျန်းမလာဘူးလားအဲ့အဲ့ဒါအလုပ်ပဲလေဟုတ်ပေါ့လားဒါကိုသိနေရတယ်ဒါအတွေ့အကြုံတွေးလိုက်တဲ့အညာတကပြန်ပြီးဩအားတယ်နော်တွေးပြီးခဏရက်လိုက်ဘာဖြစ်သွားတာလဲလို့သိချင်တရားရှုကြည့်လိုက်ပါကြည့်ပြီးတော့မှပြန်တွေးကြည့်အကုန်ပေါ်တော့တာပဲသဘောလားအဲ့ဒါအလုပ်ပဲလေအတွေးရှိရင်သဘောကြလားဒါဆိုမှားပါမလားဟုတ်ပြီအဲ့ဒါအားလုံးကညာသားဘုရားမင်းတော်ကလည်းအတိုင်းမှန်ပါတယ်ဥပဒဏ်ဉာဏ်မှာကကိုယ်အိမ်ကြီးအပိုင်ရရင်နဲ့အကောင်းဖြစ်ခြင်းနဲ့ရွှေရင်ဝင်ပြည့်စုံခြင်းနဲ့တို့ကျင်တာရာနောက်ဆုံးပြည့်စုံတာနောက်ဆုံးပေါ့ဟုတ်လားမဖြစ်ရှင်ဘူးလားဖြစ်ရှင်တာပေါ့ကြာမေးလဲကောင်းခြင်းနဲ့ဖြစ်နေတာတွေအမှန်တကယ်တော့အကျိုးတရားလို့သူအကန့်လေပုံနေရတယ်ဖြစ်နေပါလေအကျိုးတရားဟာအကြောင်းကြီးမှဖြစ်မှာပေါ့ဆိုရပါရဲ့လေသူကငွေလေးပြည်စုံခြင်းနဲ့တွေ့ရတာအများကြီးရှိမနေဘူးလားအဲ့ဒါတွေကအကြောင်းလားအကျိုးလားအကျိုးတရားတွေကိုထက်ကတက်ကနှလုံးသွင်းတယ်လို့ဘာထူးမှာလို့ဖြစ်မှာမလားလားယူဟောလားပူတော်ပူလာလေဦးမယ်အဲ့ဒါဆိုရှုံးနေလိမ့်မယ်တောင်စီသေးမင်းကြောင့်ဆိုတော့ဘုရားကြီးရဟန္တာကြီးဆုံးမှာအကျိုးတရားမပွားကြနဲ့မပွားပါနဲ့ကျိုးတရားကိုမပွားရဘူးအဲအကြောင်းတရားကိုတည့်အောင်လုပ်နေပါလို့ဆုံးမှာတယ်ကျိုးတရားကိုမပွားရကိုယ်ကိုပြန်ရှာတော့ကိုမားကိုပြင်ရတော့ကိုတွေးနေတာတွေကအကျိုးတရားပွားတာဖြစ်နေတယ်ဒါရယ်နော်သာရင်တိုင်းဒုက္ခရင်ကံရင်တည်းအကျိုးတရားတွေလေဟုတ်လားဒုက္ခနဲ့မလို့ရင်တခါဒေါသဖြစ်နေတယ်အကျိုးတရားကြောင့်ဖြစ်နေတာဟုတ်လားအကျိုးတရားကိုပွားနေတာမျိုးစင်ကြတာကောင်းလားအာမအတိပဲမရှိဘူးကုသိုလ်စားတွေကုံတဲ့ကုံတာပေါ့ကိလေသာတိုးတဲ့တိုးတာပေါ့နော်အကုလုတ်တကုတွေးတဲ့တွေးတဲ့အကျိုးတရားတွေပွားတာများမနေဘူးလားရုပ်ရှင်ကြည့်တယ်ဆိုလဲမှတ်ထားတာဖြစ်ချင်တာတခုခုကြည့်တာဟုတ်ပေါ့လားဒီမင်းနဲ့မင်းမိတွေဘယ်တော့ပေါင်းမလဲပေါင်းတာကိုခံစားရင်တော့သူကကြည့်နေတာဟုတ်ရဲ့လားသူကတော့ပေါင်းမှာပေါင်းပေါင်းရင်ပေါင်းမှာပေါင်းရင်နေဆိုရင်ကြည့်ရလို့သေးလားဘလုံးမလဲအဲ့လိုပေါ်နိုင်သေးချင်တာရှိလို့ကြည့်တာဟုတ်ရဲ့လားအဲနိုင်နေမနိုင်နေကိုကြည့်ရလို့သေးလားဟုတ်ပါဘူးလက်ဝဲကြည့်လိုက်အဲ့လိုပဲနိုင်တာကြည့်ရင်တော့သူဖြစ်နေတာဖြစ်ရလို့ကြည့်ရလို့သေးလားအကျိုးတရားတွေကိုချိန်ထားလို့ဖြစ်တာသဘောလားဖြစ်နေလျှောက်တွေးနေအကျိုးတရားပွားတယ်ခေါ်တယ်နားလည်ပြီလားကျိုးတရားတွေနှလုံးသွင်းလို့ရှိရင်မျိုးစီကောင်းပါမလားဒါကျိုးတရားကိုကိုတွေးတဲ့တွေးလို့ပြန်ပြီးအုပ်စုဖွဲ့လိုက်တော့အကျိုးတရားတွေဖြစ်နေတယ်ဟုတ်ရဲ့လားအဲ့ဒါမျိုးကအကြောင်းကြီးမှဖြစ်နေမယ်လို့ဖြိုချလိုက်ရတယ်ခုနေတည်အကုန်ဒီမှာကအဲ့ဒါကြီးဖြစ်เสียရလဲလူသေးလားဆိုင်ရောဆိုင်သေးလားဟိုဘက်ကဟာမဖြစ်တော့ဒီကဖြစ်လိုက်ပြီးသွားရောပေါ့ဟုတ်ပါ့မလားအေးမသွားဘူးလားအဲတောင်းလို့ဝင်ကြီးကြီးရှိသေးလားဟုတ်တယ်ပေါ့သွားပြီစကားလည်းမပြောတော့ဘူးဆိုတော့မှအေးချမ်းသွားတော့မှဝေဒနာကုလို့ရတယ်အဲထားဝေဒနာနားပြီဆိုရင်ဒီကျိုးတရားအတွက်ဘာလုပ်မလဲလို့တခါမျိုးကပြန်ထုတ်ပေါ့ထုတ်တော့လက်ရှိအချိန်ထက်အကောင်နဲ့ဖုန်နဲ့နာလက်ရှိအချိန်ကတိစောက်ပြီးသားလေ
ဟုတ်လားမမေ့နဲ့တော့ဒီအလှည့်လေးမကျွမ်းမကျွမ်းရင်ခက်တယ်အဲ့ဖြစ်နေတာအလုံးတွေအခုပဲလိုအပ်မှာဟုတ်လားလမ်းမနဲ့လမ်းမပြေးလို့လို့ရပါမလားလက်ကလုံးလုံးမရတာယူအခုအတိတ်တိတ်စိတ်ကပေါ်မနေဘူးလားအတိတ်တိတ်နှလုံးသွင်းမနေဘူးလားအဲ့အဲ့ဒါမှအကျိုးတရားတွေကိုထည့်ပြီးတော့ပုံနေတဲ့ပုဂ္ဂိုလ်ကရှုံးမနေဘူးလားအဲ့ဒါသိရမယ်အော်လောလောဆယ်ကြီးလောလောဆယ်အချိန်လေးမှာနှလုံးအေးပြီးတော့ကုသိုလ်ကသွင်းအကုန်ပြီးတယ်ဟုတ်လားတို့နားလည်ရမယ်နော်ကုသိုလ်ကရှိနေပါလေအကုန်ပြီးတယ်ဟုတ်ပါလားအဲ့ဒါရောဆယ်ပြီးစကားကိုဒီမှာပြန်သုံးအောင်နော်တေကြတဲ့ပြစ္ဆုံမှာအချိန်ဒီတန်မှုအမှုဆုံးအနာရကုသုံးတော်ဝိပါတိအတိတ်ကဝရညာကိုလည်းပြည့်ပြီးနိုင်ပါသည်နားလည်လားဒါတော့နားလည်လူတွေမှာအသုံးမချမိတာဖြစ်နေတာတော့မဟုတ်လားဒီထန်တာတို့အကွက်ကြကြအသုံးချသွားမှာနော်ဆရာကြီးကရှေ့ကတိရိရှာလူယုံများစွာနဲ့အလုံးလုံးပြီးတော့မှပြီးတဲ့စကားကြီးပါဠိလိုမဟုတ်ဘူးနော်အမှန်တန်တမှုရှိတာလေဟုတ်ပါလားတေရမယောင်ဆရာကြီးကလည်းအမြင့်ရှိပြီးသားအကျိုးတရားကိုမပွားရာကျောင်းတရားကိုလားဒီစကားနဲ့အကြိုက်ပါပဲဆိုအောင်တေရတယ三母没到这才蛮给你帮不了的对对这才干所以到这才是见妙嘛啦给阿姑也是一点干等等来买金牙嘛也是一点干阿姑朋友能弄得在听听闻里边去的喏我老婆也能弄得下来嘛啦这个等等来买米的嘛啦那个东西来买来等我去的喏哎呦面的面加的面阿姨们的面你能不能带你孤独空撇的အရှိတယ်မြတ်အကုန်လုံးပြောတာနော်ဆိုတော့မနောပေါ်လာတာမှာနောက်စီတာဆက်တဲ့အခါမှာတန်ဖိုးထားပြီးချင်းပြီးရောပေါ်တော့ပါလေလားအချင်းရင်းလေးပဒသိန်းဆန်ဆန်မကြည့်ရဘူးတန်ဖိုးထားပြီးလာရင်လည်းအေးတာလေးလေးပြောတာလေးပုံဖို့ပြီးတော့ချင်းနေမကောင်းလားမလွယ်လွယ်လေးပဲဘယ်တိုင်းပြည်စုံတာကြည့်ဝန်နေတာပြီးပြောရယ်ပြည်စုံမှာဆိုတွေးပြီးပြောပေးမယ်မကောင်းလားဘုရားကုံနေပွားပြောမယ်အေးချမ်းနေလိုက်မပြီးဘူးလားအေးတဲ့အချိန်မေတ္တာနဲ့ကြည်ပြန်လာသလားပိုင်ဆိုင်တာပေါ့လွယ်လွယ်လေးကိုသောင်းပေါ့လားဒါပေမဲ့အဲ့ဒါကိုကမသိတော့ယုံလဲမယုံတော့အာမကြည့်ကြဘူးလေဟိုရှာနိုင်မှရမယ်ထင်တာ ਉ တို့ရှာရှာရင်ရှာရင်လည်းပျောက်ကုန်ရောသောင်းပေါ့လားစဉ်းစားနော်တောင်းဖွဲ့တဲ့ထပ်ပြီးထားတဲ့အတွေ့အာလုံးဒီကိုယ့်ရဲ့ဆိုပါဦးသောပါရလားတက်တည်းအများကြီးပါပြီနော်မနေ့ကပြောတဲ့ရှင်သေးဆိုလည်းဘုရားရှင်ကိုကြည်ညိုလုံးလို့နေရာတွေပြပန်းနေလို့လည်းပြောလိုက်တာဟုတ်လားသူ့အနာဂတ်တိဆောက်နေတာဟုတ်နောက်ဒီလဲဒီတိဟိတာဖြစ်ဘာမှမလုပ်ဖက်နေတော့မူရရလားသောပါလားဒီအတွင်းမျိုးကြီးကအနာဂတ်အတွက်လေသောပါရလားအတွင်းအလုံးဒီအဲ့ဒါယုံလားရုံရင်ကျင့်ပေါ်လျှောက်ပြီးပြရလျှောက်တယ်မနေနဲ့လင်းသွားအဲ့ဒါကြော်ပြီးတော့ရှေ့ကိုတွေးမူတာမှန်လားမှန်လားအဲ့ဒါမယုံလို့မကျင့်တာပေါ့ရှေ့တွေးမူတဲ့ပုဂ္ဂိုလ်ကတတိစကားကိုမယုံလို့ပေါ့တော့ပေါ့လားရှေ့တွေးမူမဲ့ကြံလိုက်ဩငါမှားနေပြီအဖြေကမှားနေပြီနော်အကျိုးတရားပွားတာဖြစ်နေတယ်အဲ့တော့တက်ရှိအရှင်အကောင်းဆုံးမလားငါကတိစားတော့အနာကမျိုးစိတ်ပြတဲ့ကြောင့်အခုလောလောဆယ်မှာဘုလိုချင်းတဲ့ line တွေပေါ့ဘုံဖမ်းလို့ရအောင်ကဆော်ဝဲထက်လို့ထည့်ရတာပေါ့ဟုတ်ရဲ့လားဖုန်းတော့ပေါ့အဲဘုလိုချင်းတဲ့ line တွေအကုန်ဖမ်းရင်ဆော်ဝဲခုထပ်ထည့်ရတယ်တော့ပေါ့အဲ့လိုပဲပေါ့အခုချိန်မှာအားဖြစ်ရတာပေါ့အိမ်ခက်ခဲတဲ့ဘုရားလည်းအရင်မကြည့်ဘူးနေတဲ့ထိုင်နေတဲ့နေ့တွေနဲ့ပတ်သက်တာကြည့်ပြောနေရမလူနေတာမှသူများလှလာကြည့်ဝမ်းနေတာနေရတယ်အချောင်းသမားတော့မဟုတ်ဘူးနော်အလည်းကတော့မရဘူးပေါ့တာလူခေါ်တာတကယ်ရတာမှတ်ထားနော်ကိုယ်တိုင်တိုက်တွန်းတာရုဆိုရင်ဘုန်းကြီးကစလုံးမပေါ်လာတာရုတော့စလုံးကြီးပေါ်လာအဲ့လိုမဟုတ်လေတာရုဆိုတာကပမာလိုကတပတ်သားရတာကြည့်ကောင်းလိုက်တာလို့တကယ်ကိုပြောတာပြောခိုင်းတာပြောခိုင်းတာ
ကောင်းလိုက်တာရသွားပြီပြောကြကောင်းလိုက်တာလို့ပြောတာတို့ရရိုးသားမျိုးနဲ့ပြောကြကောင်းလိုက်တာလို့ပြောတာပေါ့အဲ့တော့အဲ့တော့ပြင်အောင်ပြင်နေတယ်တာရုပဲခေါ်လိုက်တော့စလုံးမပေါ်ပေါ်နေခကြိုက်ကွာဆန္ဒစောတော့တွားကျင်တော့ဉာဏ်တာရုတာဆိုရှေ့စောနေတော့သူ့တော်လာပါမလားဆန္ဒရတာကြည့်ဦးကောင်းလိုက်တာဆိုတော့ဝမ်းသာပြီးတော့ခံစားရတာတာရုပါတော့ဆိုလိုတာတော့ပေါ့လေကောင်းလိုက်ပြောကြကောင်းလိုက်တာလို့ပီတိဖြစ်တာပြောတာအဲ့ကူးဆက်တာပေါ့အဲ့အမြတ်ပြီးရတယ်ပြီးရင်လည်းမကုန်ဘူးဟောပေါ့လားတခါတို့ဆင်းရဲတယောက်ကပြည့်စုံမှုတာလူလိုက်ကြဟာအမနာအားကြီးတော့တထဲအိမ်မှာရှိတဲ့နတ်ကတာလူခေါ်တထဲကဘာလို့ခေါ်လဲဆိုဆင်းရဲတာလူခေါ်တာဆိုတော့မှငါတို့ကအမြတ်ကြီးမခေါ်တော့တင်းတို့တန်းငါမကဟာမှဘာမှတာရဘူးတဲ့တို့ဟောပြောကြကောင်းဆိုတာတို့အဲ့နဲ့ရတာတော့ခေါ်ပြီးတော့ငါ့အမြပေးဆိုတော့ကုန်းမဆိုလို့မပေးဘူးလေသူကလိုက်မိလဲအောင်မပေါ့လိုက်ပြီးတော့မှပြည့်စရာဘုရားရှင်းပြရတယ်ဖြောင်းနေမိလေးပြရတယ်မိလေးကိုကူးတဲ့မိကရော့သွားလားမရောပါဘူးတစ်ဆောင်လောက်ကူးတယ်ပဲမရောဘူးလားအဲ့တော့အမြပေးရတယ်ဆိုတော့ဝန်တန်သွားပြီးအမြပေးမယ်ပေါ့ဘယ်လောက်ပေးမလဲဆိုတော့1000ပေးမယ်ပေါ့တစ်ဆောင်လည်းမရောထပ်သူသေးတဲ့တန်းတော့အဲ့အမြအမြတို့ကယူရတာကိုတာလူခေါ်တတိယလည်းသူကရအောင်သူယူတာပဲလေဒါကတစ်ခါမှမကောက်အောင်တန်တားယူတော့ပေါ့လားအဲ့တော့အမြပေးလည်းပဲကိုရော့မသွားဘူးဘယ်နှမျောနဲ့နားလည်တယ်နော်အဲ့တော့ရတဲ့မြောက်ပြီးပြီးဩယူကြပါဝမ်းတန်ကြပါဆိုဆက်တာလည်းတကယ်ဝမ်းတန်မကူးမှနော်ဘာမှတိုင်ကူးပါမလားအဲ့ဒီတကယ်ချစ်တဲ့စိတ်နဲ့ပြောပြီးသားလို့ခွင့်ရတာပဲကိုမလူလဲပဲတကယ်ပြောရင်မရဘူးလားဟုတ်ကုလူလူထပ်တူခံစားရတာလေခုတော့ကိုရုံးကြီးတည်းကြည့်တယ်ကိုလူမဟုတ်ဘူးဆိုရင်စိတ်မပါဘူးဒါလို့ဆိုတာလူရိုးပဲခေါ်တာစိတ်မပါဘူးဘုကုအလူကြီးလူကိုတကယ်ပြောရတာကုလူလူကိုတကယ်ပြောရင်ရကိုရတယ်တော့ပေါ့လေယူလိုက်ရင်လောကမှာရတဲ့တဘုံကြီးပဲအလေးလိုပြောရင်တထောကြီးပဲပေါ့နားလည်မလားအကုန်ရစရာကြီးပဲလေနားလည်ကြရလားရမယ်နော်ဖတာလှလည်းပဲကြီးပြီးဝန်တာပဲရတာပဲလေဒီလက္ခဏာလေးကြီးလို့လှလို့ရှိရင်ဩဒီကံကောင်းလိုက်တာဆိုပြီးတော့သူ့ကိုချစ်တဲ့သူဝန်တာပဲကိုမရဘူးလားတွေ့ဝင်လည်းကြီးပြီးဝန်တာပဲရတယ်စိတ်နေဝင်လည်းပဲကြီးပြီးဝန်တာပဲရတယ်အမေလို့ပြောပေးရတယ်ဒါဆိုရင်စီးပွားရေးပဲလေအဲ့ဒါကြီးကတော့ပေါ်လာကွာစမ်းပြီးသားမလို့ပြောတာပါကလေးတယောက်ကတချင်ကားလေးအနာမောင်းနေတာငွေလေးပြင်းလဲတော့အမေကလည်းပဲဆင်းရဲတော့မိသားမိုးလေးမရှိလို့တာရဲ့ငွေလေးနဲ့1,500လောက်လူတာပေါ့သွားတောင်းတာ ਉਹ အဲ့ဒါအမေကိုအော်လှလိုက်တာအရင်ပြင်းထန်သွားတာလေညလုံးညင်းပဲဗျာအုံနာကားလာတိမ်ပါတော့သူငိုတိုင်ငိုပြီးတော့အဲ့ဒါဘုန်းလာကြောင့်တော့အမေပြန်ထိုင်ကြတော့ခန်းအမကုန်းဆက်ကြတော့ခန်းခိုင်းပြီးတော့မှညတာသွားလို့လမ်းဆုံးမှာသွားထိုင်လို့အဲ့ဒီကာသမန်လေးမောင်းတာကြည့်ပြီးတော့သူတို့ရင်ထဲကိုခံစားပြောပေးလို့ဘာမှမပါဘူးနော်တာလူခေါ်တာပဲလေသူဝန်တန်နေချာတာပြောပြီးပေးနေသွားထိုင်လို့ဆိုတော့တရက်နေ့ခုနှစ်ရက်လောက်ခိုင်းတာတရက်လောက်ပဲရှိပါသေးတယ်သူနာကိုတကယ်ကြီးအဟောင်းရောက်လာတယ်တကယ်ကြီးပြန်လာတာမြန်ပါလူကလည်းဆိုဝါငါကမကားမရှိလို့ဟောင်းရင်လာပါကွာဆိုအိမ်ခေါ်သွားတယ်ကားတည်းဝထားတာတက်စီစားရှိတယ်သဘောတင်တယ်မလို့သွားမြန်မောင်းကွာလို့ဆိုတယ်တာတာလေးနဲ့ရတာတော့ပေါ့လေဒီတက်နေပဲလေအဲသူလိုချင်တဲ့လမ်းကိုထည့်လို့မရဘူးလားမရပါဘူးတော့ပေါ့လားပဒပြည့်စုံတာကိုပြောရင်ပြီးတော့ပေါ့ဌာနလေးအဲ့ဒါပဲလေနဲ့ပြောပြီးဆွံ့ကြတယ်ဆိုရင်နောက်ဆုံးပဲအာဘသံတော့ကြည့်ပြောခြင်းလို့လူလာလေဟုတ်ပါလားအဲ့ဒါအဲ့လိုမသိဘူးမင်းနေမလို့ဆိုပြီးတော့ဟိုဆွံ့ကြတယ်ကတ်တော့လေသူကကြာစံချက်တကြာကြာစားရအောင်အဘိုးကြီးတို့ထိုင်ပြောတယ်ဝေခာကြီးကာလာကြီးမြတ်မြတ်စားပါဘုရားပြီးတော့ကုသိုလ်ကြောင့်စားပြီးပါဘုရားဆိုတော့သူ့ဘက်ကကြီးဖြစ်နေတော့ဟုတ်ပါမလားအဲ့လိုမလုပ်ရဘူးနော်ကိုရတာမဟုတ်ဘူးဖတ်တာရတာကိုဒီပြောပြီးဝန်တာတဲ့ပိဋိယမှာအနာဂတ်သောက်တာတုတ်တတ်ပါမလားဒါဆိုရင်စီပွားရေးအလွယ်လွယ်လေးပဲပေါ့မျိုးရက်ပတ်သွားရင်ဘုန်းတော်ရတာတဘုံကြီးပဲဆိုတော့တိုက်တင်ဆောင်လာမရတယ်လေချုပ်ကားတည်တင်စီနေမမြင်ရဘူးလားအဲ့ဒါရညာပဲပေါ့တော်ဝန်ခံစားကြည့်ရတယ်။ဩသူတို့ပြောနေကြမှာဝန်တာနေပါလို့တွေးပြီးပါရောပြီးပြောပြီးကိုရသူတို့ပြောရင်ကိုရရတာ။တော့ပေါ့လား။နေရာကြီးပုံပုံပေါ့။တော့ပေါ့လား။ဒါတော့မအောင်တမ်းမကြဘူးလေ။တုတ်တတ်ပါမလား။အဲ့လိုမျိုးပဲနဲ့ကိုကကြည့်တယ်။ကိုယောဂီကြီးက
มันอารมณ์ไม่ชีบอ่ะอู๋แต่แม้เบลอขึ้นเลยสิจีนเนี่ยไม่อีเมลเลยขึ้นตาวันแล้วไม่ตาอู๋ตัวกูไม่ย่าละตะย่าย่าละจีบอ่ะวันแล้วไม่ตาไม่อีเมลไอ้ลงเลยนะตัวเอี้ยดาบ่ล่ะงั้นมันไม่ชีอู๋ตัวได้ชีเลยแล้วเนี่ยพิมพ์อีเมลเลยลูกตาเปียวแล้วไม่เปียวอู๋ตัวมันอารมณ์แล้วไม่ชีบอ่ะอู๋ตัวเนเน่တော့အမျိုးသားမကောင်းနေဘူးအဲ့ဒါကြီးပြီးတော့ဝမ်းတောင်တွေးပြရတာဒါပေါ့လေဟိုတနေ့ဆိုတရားဝဲမှာဆရာကြီးဟောကြားတာအဲ့လှူလိုက်တဲ့အလူတွေအများကြီးပေါ့ဒါပါတော့တိတ်တထောင်ကျော်ရတာဆိုတော့အဲ့ဒါစိတ်ထဲမှာတိုင်ကိုရှုံးတယ်ဟိုရလိုက်တာဆိုပြီးတော့စိတ်ထဲမှာမိအမလဲလို့ရင်ကောင်းလားအလုံးအောင်နော်ဆရာကြီးဒီမှာဘဝနဲ့ရင်းပြီးတော့စာပေရောလုတ်ခဲ့တဲ့အထုတဲ့ဂုံကအများကြီးလေရတာတော့နေသေးတယ်ပြောတဲ့ဂုံကဆိုင်ရဲ့နေတော့နေသေးတယ်နော်အမှန်တန်ပြောရတာဝမ်းသာပီတိဖြစ်နေမကောင်းလားအဲ့ဒါအားနေအဲ့ဒါစီးပွားရေးပဲလေအဲ့ဒါအမှတ်တမဲ့မနေရဘူးနော်တော့ပေါ့လားဝမ်းသာတကယ်ပြောပြီးထဲထဲဝင်စဉ်းစားပြောပေးရတယ်တော့ပေါ့ကြလားအဲ့အားတွေရှိတဲ့ပုဂ္ဂိုလ်ကအနာဂတ်တိဆောက်တာပဲပေါ့တော့ပေါ့ပြီလားအတွေ့အလုံးနေဘုဒ္ဓနာဘာကြောင့်လဲစီဝါရေးကြောင့်ဟုတ်ပါလားစီဝါရေးလုံးတတ်ပါမလားသူကသူကမလုံးတတ်ကြဘူးဆက်နေတာလုံးတော့လုံးတာပဲဒါပေမဲ့ဆိုင်ရောင်းလဲဆိုင်ကြီးသူ့ဆိုင်မှာဝင်ရပုဂ္ဂိုလ်ကတခြားဆိုင်တော်လို့ရှင်ကျင်းနဲ့မကျင်းနဲ့ဘူးအဲ့ဒါဆိုရင်ရှုံးတာပဲအဲ့ဆိုင်ကြီးပြုတ်တော့မယ်လည်းလားမလုံးပါဘူးမျိုးလည်းမဆိုအကျိုးဆိုင်ကြီးကြီးသွားတာပေါ့အကဲခန့်ကြီးလဲတော်လိုက်တာပြစ်လာပြီလို့ရှင်မရှိရင်ခဏခဏဆိုပြီးရှိတဲ့ဆိုင်သွားပြီးဟဲ့ပြေးပါအောင်ဆိုပြီးအဲ့ပါပါလေးပဲနော်ယူပြီးတော့တွဲဆိုင်ရတာကိုယူပြီးရောင်းပေးတာ။ညပြောကြမကောင်းလား။ဟိုးအဲ့ဆိုင်ကြီးကိုကြီးပါလိုက်ကြတာအပြန်အလှန်ပဲတင်။မလုပ်တင်ဘူးလား။ဘုရားမဟုတ်ဘူး။ဟိုဆိုင်သွားလို့ရှိရင်မဆောင်ထိုးချင်။မလုပ်ရဘူးတော့ပါရဲ့လား။တရရတော့ကြည့်ပြောနေရပြီပေါ့။တုတ်တတ်ပါမလား။ရမယ်နော်။အဲ့တော့မေတ္တာအဝင်ဝင်မကျင်းရဘူးတဲ့။ကျင်းလို့ရှိရင်စီဝါမတက်ဘူး။ဒါပေါ့လား။မင်းကသိပြီလေ။မေတ္တာနဲ့ကျင့်တဲ့ပုဂ္ဂိုလ်ကငါမိသားစုတွေကောင်းစားရေးငါအိမ်တွေငါဆွေတွေကောင်းစားရေးလို့ဝိုင်းမထားဘူးလားဒီကန်းကျင်းမြောင်းတော့ကျားတော့ကျင်းနေအဝိုင်းလေးအိမ်လေးတောင်းမှမထိန်နိုင်ဘူးပေါင်တောင်ပေါင်ရတာပါရောက်ကုန်တာကျင်းမြောင်းတာဟုတ်တယ်ပေါ့လားနဲ့လေပြီနော်ဟုတ်ဘူးတစ်ဖက်သားရတာတကယ်သာပြောရင်ပြီးရောပေါ့ဒါနာလည်းအဲ့ဒါပဲဘာဝနာလည်းဒါကိုပြောတာပဲတော့ပေါ့လားဒါဆိုရင်ရကြတဲ့ပုံကြီးပဲပေါ့သာပေါ့လားတပုဒ္ဒတာစန္ဒမီလာမပြောတာနော်မှားလဲမှားလို့ခံရမှာပဲပုံတိပိတရားဆိုလို့ရှိရင်လာကစားအိမ်ငှားလေးနဲ့နေရတာကျင်းကျင်းလေးငှားနေရတာအိမ်မင်းလည်းမရှိသေးဘူးလာကလေးကမလောက်တလောင်းနဲ့သူတော်စင်းရဲရှာတယ်အဲဒီနေ့ပုံတိတရားလာနာတော့ဖော်တယ်သူစန္ဒနေမျိုးပေါ့စန္ဒတာသူတို့နော်ဘုရားဟုတ်မှာယုံကြည်ထားတော့ဟာအိမ်ပိုင်အောင်ငါလုပ်ပေးမယ်လို့ဒါမလို့ခေါ်ရကြင်ရှိရင်ဆင်းရဲတယ်ခေါ်ရခြင်းပါလဲအဲ့ဒါစိတ်ရောလူသမားဖြစ်တော့အမှန်သူ့အိမ်ကိုပါတရားထုတ်ရင်လည်းအိမ်လေးကိုလည်းစောစောသွားပြီးတော့နေရာထိုင်ရင်လည်းခင်းပြီလို့ပြောတယ်အကြောင်းကိုလူခိုင်းတရားအားထုတ်ပြီးဆန်းစားပြီးပေါ့ဒါပေမဲ့အနောက်ဆက်တခုရိမ့်မိသွားတော့အိမ်မှာရှိပစ္စည်းတွေကြီးနေတော့စိတ်ရောကဖွင့်မရပဲနဲ့သူကဘူးလေးခွက်လေးပို့လာလေယူထားတာအများကြီးပဲလူတိုင်းယူကြတာဟုတ်အဲ့ဝန္နအယထွက်တဲ့ပဆိုင်ရဝန္နအယအရင်ဆင်းရတာခိုးတယ်ခေါ်တယ်စိတ်ုံတွေကအချိန်ခိုးတာလည်းဆင်းရတယ်ဘောပင်လေးချောင်းဆွဲလေးချာခိုးတယ်ဆင်းရတယ်မှတ်တာနော်အဝယ်မခံရဘူးအဲ့ဒါရှိရင်မရဘူးလေလို့ကဲအဲ့ပစ္စည်းတွေကိုလို့ပြန်ဆုံးနဲ့ပြန်သွင်းလည်းမရတော့ကောင်းပြီအစိုးရဌာနတစ်ခုခုလိုရမယ်လို့ဆိုပြီးတော့ကဲတွားရောင်းလိုက်ပြီးတော့အလေးထဏာကိုသွားလို့လည်းဖြစ်တယ်လို့ခေါ်နေပေးတယ်။အဲ့တော့ဘူးတဲ့ဖက်လေးသူ့လည်းတော့တော်တော်များတယ်။ဆောမိမထိုင်ငူတယ်အဲ့ဒါနှမျောတာအောင်။သွားတော့လုံမယ်တယ်မလို့ဖုန်းမေးတယ်။ဘယ်တော့ကြာရင်အိမ်ပိုင်မှာလဲလို့မေးတယ်။အရောစားလို့ခိုင်းတာ။အဖတ်လည်းတော့အဖတ်6လလို့တောင်းပန်ခံရတာမှာ6လလောက်စောင့်ကြည့်လို့ပြောရတာပေါ့နော်။အဲ့သွားရောက်ပြီးလွှဲကြတယ်အိမ်မှာတော့ဘာမှမရှိဘူးဖြစ်ဖြစ်လို့စားတော့တယ်။အဲ့အန်အောကြာကတော့တခါဖတ်လို့ထပ်လို့ရတယ်အိမ်ပိုင်ရင်းတော့အဲ့တို့ရဲ့တခုလို့အောင်ရဲ့လို့နေရာတကယ်ထူတဲ့အပြင်တစ်ပင်နဲ့ဆိုင်လိုက်အများအမ်းပါတယ်တစ်ပင်ဆိုင်ခိုင်းနေပြီးတော့စာလေးတွေအိမ်ဆောက်ခိုင်းနေစာလေးတွေအိမ်ဆောက်တာဒီမိုးရင်းဆိုရင်အိမ်မရှိဘူးလေ
ตาลีนี่พอซ่องเองตะแกเปียวจาก้องน่ะแต่แม้สาลีนี่เลยโลภโทสะตะมันเนาะอคันลุตาชีดีเด้ติอคันลุโอ้กองซ้วยฉะอลุไล่ไม่ขึ้นน่ะไอ้น่ะเมียๆซอกไปยาเด้เนาะย้อนนี่ล่ะวันตาไปยาล่ะบ่อะอะลุไปตะแกบาไปฉอกลอกจาก็ว่าลุเตสงานนี่ไปได้หมู่ๆด้วยสู้อ่ะเด้มีเนี่ยเองไปมั้ยสู้แม้เนี่ยไอ้ไทนะตัวอ่ะสะปอกเด้เอาต่อมาเด้ค่ะมีเลียตาก็ เองซะบ่มีชื่อแล้วสู้อ่ะงวยตะเด้งชีมีเลยโหรุ่งอ่ะไอ้น่ะดูเองห้องนี้ตั้วไว้อ่ะล่ะบ่อะเปลี่ยนซอกดอกอันนี้ตันนี้เนี่ยห้องนี้ตัวช่องนี้เนี่ยปုံปอล่ะเนี่ยอ๋อซาลีนซอกตรงอ่ะเปลี่ยนห้องเนี่ยน่ะซอกไอ้ตัวมันอ๋อดูดอจุยหุบบ่ล่ะเองห้องตันห้องเนี่ยซอกแล้วตะแกไต่ว่าได้ไอ้ไปนัวได้แล้วทีนี้เนี่ยลงเองเลยเนี่ยปิดสงตัวล่ะบ่เนาะ อาสาตุญญาตมะอิมันมีอยู่ทับปอกก็ไม่ใช่ล่ะทับปอกล่ะธรรมะรู้พระญาติกาอำนาจนี่ตัตติมันเปียงล่ะแต่อดุอาลงนี้ตัมมะนะลุละเมียนไหนมุล่ะตู้พระผู้โสดิตู้ญาติพระตะแกกุมินเนี่ยเป็นตัวอดีตกีฬาตมะตัวดูซิสว่ายุติมีอยู่กว่าเด้งาตัตติยะมาตะแกอ๋อมะงาอยู่มาเด้ พอละอำนาจสร้างจริงก็เผอะอะไรบ้างทีนี้ไปนู่นมาอ๋อหุบตาเวเนี่ยยုံเนาะอ่ะตัวต้องมาอย่างไม่เทนเอาตู้พระเนี่ยปิดสุนนะอาจารย์ฉีเลยตัวนี่อลุไม่อยากได้ดีอยู่ตัวดูซิสรแล้วแม่นี่ตัวเนี่ยหมู่บางด้วยอันนี้อลุไปไล่ไปแต่ว่าอุริเนี่ยมีหมู่บางด้วยเนี่ยอลุไปไล่ไปทีนี้เต็มมีก็อะหมายอยู่สรตัวไอ้ซีนี่อ่ะไอ้กันฉีทาล่ะโอ้ไอ้กันจังตัวเนี่ยล่ะลูกโกเนี่ยไม่ฉีอะไรทีนี้เปลี่ยนซะแค่อะไรบ่เนา
အဲ့ဒါစီပါရေးမကောင်းသေးဘူးဆိုရင်အရင်ဆုံးကိုယ့်ရဲ့ပစ္စည်းတွေတန့်လာလို့ရှင်ကြည့်နိုင်အောင်ပေါ့တော့ပေါ့နော်လူသမားဆိုလည်းယုံကနေစက်ကူလေးတွေဘောပြီးလို့ယူထားတာရှင်တဲ့အကုန်ပြန်စောတော့ပေါ့နော်အချင်းခိုးတာစအကုန်ပြောရမှာနော်တော့ပေါ့နော်အဲ့ဒါရှိလို့ရှင်မချမ်းသာဘူးနားလည်မလားတော့ပေါ့ပြီနော်ဒါမျိုးကောင်းပြီနားလည်လို့ရှင်အခုစီပါရေးနဲ့ပတ်သက်လို့တွေးပူစရာလိုသေးလားအဲ့တွေ့ဘူးလို့ရှိရင်တရားမစင်တော့အကျိုးတရားကိုမပွားရ။အဲ့တွေ့အားလုံးဒီကိုယ့်ရဲ့အနာဂတ်ကိုဖြစ်နိုင်ရင်အိမ်မှာစားလေးကတ်ထိုင်ရင်ကောင်းမှာနော်။နားလည်မလား။ဖြစ်နိုင်အိမ်ငန်းထဲကဓမ္မခက်တာဖုံးကိုယ်တိုင်ဂျုံမှုတယ်။စကတ်ထားတာမကြည့်မိဘူး။မကြည့်မိတော့တခါဖုံးကပြန်မလုပ်တယ်ခြံအမှုမှာကတ်ထားတယ်ဒါလည်းမကြည့်မိဘူး။နောက်တော့မလုပ်လိုက်လို့ဆိုရင်အဲ့ရမှာတင်ထားရတယ်ကြီးတင်ထားရတယ်ဘယ်လိုအဲ့ဒီမှာအိမ်မကျန်တခါကြီးမိတယ်ဆိုင်ပြန်ထားမခဲ့ဝင်တခါကြီးမိတယ်အဲ့ရမှာမြဲပါလားဘယ်လည်းမထင်းနဲ့နော်အမောင်ကမြားတော့အလင်းတက်တွေ့ရတာမလွယ်ဘူးတော့ပေါ်ရလားအဲ့ဒါဆောသမြဲဖြစ်အောင်တော့ရတယ်နော်ပြန်ဆိုပါဦးအတွေ့အာရုံဒီနေ့မြန်မာပြည်သားကိုတင်လဲပါအောင်အကျိုးတရားကိုမပွားရအကြောင်းတရားကိုတဲ့တွေးမူတာအကျိုးတရားပွားတာဖြစ်မနေဘူးလားအဲ့ဒါအဲ့ဒီအတွက်ငါဘာလို့မလဲပေါ့ဟုတ်ရလားအမင်းတို့ဆိုမျောစွာပြည်သားကိုပြန်သုံးပါအောင်တရားရဲ့ပြစ္ဆုတ်ပန်အချိန်လက်ခံနိုင်ပြီလားလက်ခံနိုင်ပြီเนาะလက်မခံကြမရှိပါဘူးရုပ်လက္ခဏာမှာလည်းပါနေပြီသားလေတန်နေမီလို့ပဲထည့်ရပုံဟော်ရင်အမှန်တော့အကုန်တူတူဖြစ်ရမှာပေါ့တော့မတူဘူးလေတချောင်းတောင်မှအတူရှိတူလားဘုရားကျတော့တောင်းတော့ကျတော့ညီသွားတယ်လေအလကားရတာမဟုတ်ဘူးเนาะတော့ပေါ့လားအသားရည်နဲ့နူးညံ့နဲ့လက်ကုံချီုံပြည့်တယ်လက်ကုပ်တွေပြည့်တယ်ပြေလုံးလည်းအမှန်အနှားတယ်အကြောင်းမှမဟုတ်ဘူးတဲ့အထူးကံနေပဲပေါ့ဘာသာကြည့်ပြီးတော့ဒါသဘိုင်းတေနနာဖော်လဲပါအောင်နော်တတ္တဝါထင်းတို့ဆက်တဲ့နေရာမှာတဲ့တင်းတရားကိုလည်းနားလည်ထားတော့မေတ္တာပေါင်းနိုင်ရတယ်ဒါပေါင်းတာလေမေတ္တာပေါင်းနိုင်ပါဘုရားအစံသမားရဲ့အတွေ့နဲ့အစုံသမားတွေမတူနော်တတ္တဝါအကုန်လုံးကိုချစ်တတ်တာတဲ့ပိုင်းခြားမရှိမေတ္တာနဲ့ကြည့်ပြီးတော့ပစ္စည်းတကံတေနနာကျင့်ရတာပေါ့ဘယ်တော့ထိအလောင်းတော်ကြီးတွေကျင့်ငယ်လဲဆိုလို့ရှိရင်ကျေးဇူးပါတို့ခု
ဒီပြိနဲ့တော်တဲ့မှာတိတိခါထွေးရင်းနဲ့တွင်းဟောင်းတကူကမတိမနဲ့ပါပဲ။ကျမ်းမာကြီးကအစာမရှိလို့ပြော့ပြီးကြာလာတာ။အဲ့ဒါကိုကလေးနှစ်ကောင်ဆင်းလိုက်သွားတာ၃ယောက်ပြတ်သွားတာပေါ့။ဒါကြည့်လိုက်တော့ထွက်လန်းမရှိဘူးတေးရတော့မနေစားလောင်နေရပြီ။ပကံသားနိုင်လို့တော့တဲ့။တပည့်ရဲ့တဲ့တိတိသွားရှာအဲ့သူတို့အသားသားရှာပါတဲ့အသားကျွေးအောင်ပေါ့။ဆရာတို့ချစ်တော်တခေါင်းနဲ့ထွက်သွားတယ်ချစ်ကြောင်ယူတင်နော်တို့လည်းမထွေးရအောင်ဖယ်ရှားတယ်မလဲတော်တော်ကြာကြာပတ်သွားရင်လည်းကျောင်းပဲရောက်သွားတော့ကျောင်းမှာကလက်တွေကပန်းနေတဲ့ပုဂ္ဂိုလ်ကမြင်တော့မတန်တော်သွားမိရတာဒါလည်းပေါ့ဆိုတော့တင့်เสียရအယိုးတဲ့ဘယ်လိုဖြစ်တာလဲဆိုတော့တင်းလဲသွားရောတဲ့ဆင်းသွားကြားစားခံတာတဲ့ဟဲ့အသားကျွေးတာနော်ဘယ်တော့မေတ္တာကြီးနဲ့စဉ်းစားပေါ့အကြိုက်အားရှိမှအကြိမ်နဲ့အသက်ရှင်အောင်ဆိုပြီးတော့ဆုံးမြတ်ချင်ပြီးတော့ပီတိနဲ့သွားတာလေ။သွားပါရဲ့လား။မေတ္တာကြီးမနေဘူးလား။ပြီးတော့အဲ့ဒီကုသိုလ်တစ်ခါအနာဂတ်တွေအဘိဓညာတို့ကြီးတွေဖြစ်ပါစေလို့ဆုတောင်းပါတာဗျာ။အဲအများအတွက်ဖြစ်မနေဘူးလား။အဲ့အာနဲ့မှမနေလက်တဲ့ကြည်ယုံလုံးအာကြီးကအယိုးကိုပူဇော်ကြတာ။သွားပါလား။အဲ့လိုဘဝကြီးအများကြီးပဲ။အဲ့အာဒီစောင့်ဆံတော့ကြောင့်နောက်ဆုံးပါကြတော့လက်ဖုံချေကုန်နေပြီ၊လက်ကုတ်တွေပြေးလာ။ဟုတ်ပါလားမျိုးလုံးလည်းအမနာနာမေတ္တာကြီးတော့အဲ့တော့စားစရာဆိုလို့ရှိရင်လက်တွေကမနေနိုင်ဘူးလေဆက်ကြောတက်တောင်းဆက်ကွင်းကျယ်လုံးအားကြီးတော့နော်ပြည့်တယ်နဲ့နတ်ဩဇာလာလာထဲ့ပေးနေကြတာဟုတ်ပါရဲ့လားဘန်းပါမွေလားဟုတ်ပါဘူးအဲ့ဘုန်းကနတ်ဩဇာကအဝေးကြီးတယ်အားများတာကိုဘန်းပါမွေလားအယုလက္ခဏာဒီမှာနေညာလို့ရလားအကျိုးပေးတာတင်ညာမနေဘူးလားဒါမင်းအဲ့လိုအောင်မြင်အောင်လည်းပဲတရှိအချိန်ရတည်ဆောင်ရတာပဲပေါ့ဟုတ်ကဲ့လားဒါတော့သိကြတဲ့ပြစ္ဆေဘံအချိန်ဒီဒီလိုမှာသာသာတူဘုံတိုင်းပါတိအေကဝန္ဒညာဟုလေသိနေနိုင်ပါတိနားလည်ကြမလားဒါမင်းစီပါရေးသိပူဇာလို့လို့လားဘုံနဲ့ပူဇာကိုမလို့တာနော်အဲ့တော့ယန္တနာတွေပြန်ပြောပွင့်ရင်ကြီးကြီးဖြစ်ရမယ်နော်။ဩဒါအစလိုလည်း၄ပဲလို့ဖြစ်ရမယ်။ဘာပြောပြောအရွယ်၄ပဲလို့မှတ်လိုက်တော့ဟုတ်ကဲ့လား။ရှင်းရတယ်လေးပဲပေါ့။အခုသာဖြည့်ရှင်းတယ်။အခုနှလုံးအေးအေးနဲ့ဖျားကိုပူချစ်၊မိဘကိုပူချစ်။ဒီချစ်တဲ့နှုန်းကိုတိုးလို့ရသေးတယ်။အတ္တတာပြီးတဲ့စီမဲ့ချင်းပြီးပြီပေါ့။တိုးလို့ရသေးတယ်နော်။ဖျားကြည်ညိုနေနဲ့ပြီးပြီဖြစ်လို့သိရင်တော့မြတ်တယ်လို့ပြီးပြီဖြစ်လိုက်ရင်မြန်မြန်ပေါက်ထွက်သွားတာပေါ့။ပြီးတာပေါ့။ကိုယ့်ကိုပြန်ရှင်းတော့ရာနှုန်းပြီးအဲ့ဒါမိတဲ့စိနဲ့ချစ်တဲ့စိတ်ကဖရာပေါ်မှာအဲညာလာနေလားရှိရောရှိလို့လားဒီပေါ့တော်တော်ကိုနေတာနော်တကယ်လားအားထက်ချက်ချင်းကိုပြောင်းလဲတဲ့ဟောပေါ့လားဒါပေမဲ့အချိန်နဲ့တော့ရခဲ့တယ်နော်တကယ်မြန်မာတယ်မိဘပေါ်လဲအဲ့ဒါမိချစ်တဲ့စိတ်တကယ်လားဖြစ်အမြန်ချမ်းသာတယ်ဒါကဘုန်းကြီးကိုယ်လေးဒီဖြစ်ဟောပိုးလေးဆိုစကားတဲ့တဲ့လေခိုင်မာတာပြောတာနော်ဇက်တော်လေးရှိလို့ပါတနေ့တည်းနဲ့ရွာရွာကြီးတွေကပိုင်သွားတယ်ဆင်းရဲတာသူ့ခြံထဲမှာပန်းလေးဆိုင်တဲ့ပုဂ္ဂိုလ်ကတနေ့တည်းနဲ့ရွာလေးကပိုင်တယ်ဆင်းနေမိနေပိုင်တယ်ဒါပင်ဆိုရွာသားခေါ်တာနော်ရွာအခွန်မဲ့စားနေတာဘာမှမလုပ်ပါဘူးဘယ်တော့အခွန်မဲ့စားလားသဘောလားရောကောင်းစီမံပေးရုံပဲရှိတယ်အဲ့လိုချမ်းသာသွားတာအစားပန်းရောင်းတဲ့ပုဂ္ဂိုလ်လေးသမဏပန်းလေလို့ခေါ်တဲ့ရာဇဝင်မှာဖြစ်ခဲ့တာ။အဘယင်ကအမိခါလာတာမြက်လေးပန်းတွေကိုတဲ့နေ့စဉ်နေ့စဉ်နဲ့နန်းတော်မိဖုရားတွေပို့အာမယ်။မပို့ရင်မင်းနဲ့တင့်စီလို့အမိခါထားတာ။အမိခါထားတော့ဘယင်မင်းရတယ်မလို့သူကအာနာဘုံကရှိတယ်နော်။ဒီမြေတွေအာလို့အမတားဘယင်မင်းအကုန်ပိုင်နေ။ခရံဆိုတာဘယင်စီကခဏငှားတိကျောက်တဲ့ငှားတာသူအပိုင်ဆက်စုံထွက်သွားတာတကယ်ပိုင်တာတော့မှတ်တာနော်အဲ့တော့အဲ့ခြံရကအမိနဲ့ခိုင်းထားတာဒါကမပို့ရင်မင်းနဲ့တင်းစီဆိုတော့နေတိုင်းသွားသွားပို့ရမင်းနဲ့စောစောပို့ရတာတောင်းနေတဲ့သွားသွားပို့ရတာဒီနေ့တော့ဘုရားရှင်ကိုယ်တော်မြတ်ကြီးကဆုံးခံဝင်တော့တတ်တော်များဘူးတဲ့ကဲတင်းလို့အရေးကြီးရင်ကြည့်တယ်လို့ဘုရားကရောင်ရောင်၆ဖြာတုတ်ပြီးတော့ဆုံးခံဝင်တာအဲ့နဲ့မင်းနဲ့စောစောသူကတောင်းလေးကိုထမ်းပြီးတော့တိုင်းရင်းနဲ့ဘုရားရှင်ရောင်ရောင်၆ဖြာနဲ့ဆိုအိုးရှင်နဲ့မှအေးပဲကြည်ညိုလို့အားကြီးတော့အားလူရင်နာတဲ့သူကြလည်းမရှိဘူးဒီပန်းမရှိတာပေါ့အဲ့တော့ဘယင်ကတက်ရှင်တက်မှာစကဲတည်နေတော့တဲ့အသက်နဲ့တည်တာသူညာခံစားကြည့်ဒါလူရင်ပြဿနာရှိတယ်နော်တင်းနိုင်နေအဲ့ဒါကိုသူစွန့်ရဲတယ်တဲ့ဘုရားချစ်တဲ့အားများသွားတာ
ဆုံးမချက်တော့အရေးကြီးတယ်နော်ဆိုတာဒမီနဲ့မိဘဆိုဖြစ်တာလေးဒီမပဋိမာတွေ့ဘူးတယ်မိဘနှစ်ပါးဟိုမင်းမင်းနေတာလေးနေလေးဖွဲ့အောင်နေထားတာပေါ့ဒါကလည်းအကုသမဆိုတော့လုံလုံရင်းနဲ့ပြဿနာတဲ့ရောအဲ့ပြောင်းမှာရောရတော့မယ်ဆိုတော့ပြောတယ်ပြဿနာမရှိတော့အမိဘနှစ်ပါးကသူတို့ခြံလေးကိုရောင်းပလိုက်တယ်နေစရာမရှိတော့သူမြိုက်မှာအဖေနဲ့ကြံ့နေပြီးတော့ဒါအတွက်လုပ်တာဆိုတော့ဖတ်တွေ့ကြည့်တော့သူတားကိုချစ်တဲ့အာများတော့နော်ကိုဘလုံးနေရဟုတ်လားဒီစုံမချင်ချတဲ့ခါမှာတပည့်သားကိုချစ်လွန်အားကြီးမစွန့်နိုင်ဘူးလားဘုလဲဖယောင်းကိုချစ်လွန်အားကြီးတော့ဒီပစီတဲ့ဒီပန်းလူမာတဲ့အဲနဲ့တဲ့စေနာလားစန်းသားပေါ့အဲ့မျိုးစင်မကောင်းဘူးလားအဲ့လားမျိုးဖွာတို့ခြင်းလားဒါလည်းမလို့ရဲပါဘူးမစွန့်ရဲဘူးနော်အဲ့မှာဟန်တော့ဆောင်လို့မရတကယ်ချက်မှရမှာတော့ဟန်တော့မရဘူးတော့ပေါ့လားအဲ့မှာဒုထောင်းပြီးတော့ပန်းကိုပတ်၄၀ကကျေးရတယ်အကုန်၄၀ကကျေးရတယ်တခါကျေးလိုက်တာနဲ့စေနာတိုင်းတွေကအားကောင်းတာဘူးအောက်မကြဘူးဒီတန်းကုန်လေးတန်းထားလို့နောက်မှတန်းပြီးတော့ကလကားပဲဖြစ်သွားတယ်ဝမ်းတိုက်ကထက်ကျေးလိုက်ပြန်ညာပဲရောက်ခထဲပဲပဲရောက်ဆုံးကျရင်မျက်နှာကျေးဖြစ်သွားတာမကြဘူးအဲ့တော့၆ခန်းနဲ့အိုးကြည့်လို့ကောင်းတယ်ဘုရားကျော်တော့အိမ်လေးအိမ်နဲ့ဆင်းပြီးပူဇော်ကြတယ်လူပေါင်းတောင်းကနေဖြတ်သွားတာဝန္တာလုံးလုံးမိမကိုပြေးပြောတာပေါ့နော်အစားကောင်းစားရင်အခြေဆုံးတရားလည်းဆိုတာကြားဘူးလားမလားမိမပြန်ပြေးတာပေါ့ပြေးပြောတော့ဒါကလိုက်ခဲလိုက်ခဲဆိုတော့ရှေ့ကပြန်မြစ်ကြီးပြန်မှာဆိုပြန်ပြေးတာပေါ့နော်မိမလိုက်မလာဘဲနဲ့နန်းတော်ပြေးတယ်အင်းကြီးတဲ့ကျွန်တော်ညွန်ပန်းတဲ့သူเนี่ยကွာသာရှင်းတာလုပ်ပါလေမင်းတန်တယ်မပါပါဘူးဆိုထွက်ပြေးရောသူကကြောက်တယ်သူကစိတ်နာမပါဘူးလေကွာသာမတင်ဆက်တဲ့တခါပူတော့ပါဘုရားရှင်ကနန်းတော်ကိုကြွားမဲ့အေးရောင်ပြတော့ဘုရားချက်ချင်းမဲ့ယာယီမန္တထိုးတဲ့မန္တမှာတရားပြီးတော့လေပန်းလေးကြီးပြေးမှထောင်းကောင်းလေးပဲလေနော်အဲပြန်ကြွားတယ်ပါသွားတယ်တန်တော်အဲကျောင်းတော်ရမှာပြုတ်ကြသွားတယ်အလုံးပြီးတော့မှသူနာတန်တော်ဘုရားခေါ်တယ်ဒီနေ့မင်းကြီးကတော့တာမန်ကြီးဘူးတင်းနဲ့မင်းတန်တက်မှမကြောက်ဘူးလားတဲ့ဒါလည်းခက်တည်ကြီးပဲမင်းတက်ရင်တက်တော့တူပြီးပြီတဲ့အပြတ်ပဲတကယ်ပြောတာဟုတ်ဘုရားဝန္တာလုံးလို့သူကံတက်ပြူလဲခေါ်တယ်ဗါလဲသူကံဘုရားအမနာရှိပြီပြီးနေဖြစ်လဲရဘင်းကိုသွားပြီးတက်ခိုက်တော့ဘင်းမှာအမူအရာပြောင်းသွားတာပေါ့နော်ချစ်လုံးလို့တဲ့သူကိုဆင်းမြင်းယောက်ျားကျော်ရင်မှအပြင်ကလေးရအပိုင်ပေးတယ်တနေ့နဲ့ချမ်းသာသွားတယ်ဟုတ်ပါလားဘုရားရှင်လည်းကြောင်းတော်မှာပြတိပေးနေရတယ်အတန်နဲ့ချစ်တဲ့ပုဂ္ဂိုလ်ဖြစ်သောကြောင့်တစ်ချိန်မှာပြည့်စုံတော်မူတာဖြစ်မယ်လို့ပြတိပေးနေရတယ်မကောင်းဘူးနော်အဲ့မှာစိုးဝင်ခြင်းလေးပါလာတယ်ဘုရားကိုတကယ်အတန်ပေးချင်လို့ရှိရင်ကိစ္စပြီးနိုင်တယ်လေကိလေသာကုန်နိုင်တာပေါ့ရောရဲရှင်တော့ကိုရင်မကုန်မဖို့တော့ပေါ့လားတောင်းလို့ပူဇော်တဲ့ကမ္မထာဒီနေ့ဖြည့်ပြီးတော့ရှစ်ခိုးနေတယ်တော့မြတ်တယ်လို့သုံးပြီးချချာရှစ်ခိုးမကောင်းဘူးလားလုပ်ကြည့်လိုက်တကယ်သိတာလေးပဲဒါအမြန်ဆုံးအနာဂတ်ကိုအောင်မြင်တဲ့နည်းလမ်းပဲလေပြီးပါလေအဲ့တိုင်းသွားကြတော့ပေါ့လားပြီးပါကြည့်ပြီးတကယ်ရှင်းရတယ်ဒီခုနဲ့ချက်ဒီတော့နေတယ်မှာအိုးငါခုနဲ့တင်တော့မြတ်တယ်လို့ဘွားတူလုံးပြီးပါအတွက်ရင်းနေစီလေးပေါ်လာရင်မကောင်းဘူးလားဟောဖရားသူပဲလေအမြန်ချမ်းသာတယ်တော်ပါရဲ့နားလည်ပြီနော်တနည်းလည်းနေပြီနော်ဒီအတွေ့အာလုံးဒီကိုယ့်ရဲ့အဲ့စကားနဲ့ဆရာလေးဆိုတဲ့အတူတူပါပဲနော်တေကြတဲ့ပစ္စုပန်ချိန်ဒီတန်ဖို့ခဏပန်းနေပြန်ကြည့်ရင်ကလူသားရသားဖြစ်တဲ့အမေလက်လာပါလဲပေါ်တော့ဟိုကအကျွေးရှိတဲ့ပြန်ဆက်လို့မရဘူးလားကျွန်တော်ဖေးကပြည့်စုံပြောတာနော်အဓိကကွက်လာများကိုလည်းဖြည့်ပေးနိုင်တာပေါ့ရမလားလောက်တယ်ပါမလားဒီအနေကတွေးဖို့အောင်မလားဒီမှာဥပါဒမနဲ့ကိုဖြိုနေရတာကျင်မအဆိုင်ခဲဖြစ်နေတဲ့လူချင်းတွေအများကြီးရှိမနေဘူးလားအကျွေးလိုပဲလောက်အောင်မလောက်အောင်မလည်းများမနေဘူးလားအကုန်လုံးပြုံးလိုက်တော့မလို့တော့ဘူးလေ။ဟဲ့လေမလား။လောလောဆယ်မှာအပြည့်ဝလာဖရာကြီးမိဘကြီးရုပ်ချင်းချင်းနဲ့တရားတမိုးသားချင်းပြီးတော့ပေါ့။ဟဲ့လေမလား။ဒုဒ္ဒတ်ပြီလား။ယောဂယုံပြီလား။ယုံရင်ပြည့်မှန်လား။ယုံမှန်လား။ကျူသားချင်းနော်။ပြည့်စုံမလဲနဲ့နော်။စာလေးကတ်ထိုင်ကောင်းတယ်နော်။ကောင်းပြီ။ဆရာအောင်နော်။ဘိုင်းတနာပြန်သွားရအောင်။
အခုယောဂီတွေကိုကြက်ခတ်ကြည့်တော့အခုတော့မသိသေးရင်တော့အဆိုင်ချင်းပဲရှိမှာကချုပ်သွေးနေရှိမနေဘူးလားဟုတ်တယ်အနာဂတ်ဓမ္မတန်တာတွေးဖို့မနေနဲ့တော့ရမလားဒါကံနဲ့ကျိုးပြီးနေရှင်းနေတာလို့ခေါ်ပါတယ်ဒုဒ္ဒပါမလားနောက်တစ်ခုတခါတည်းမဘုံတို့တွေခံစားတာရှိသေးတယ်အနေကြောင့်လည်းဘုံကြီးအကြောင်းလို့ပြန်တွေးကြည့်လောကကြောင့်အားဖြင့်အဲ့ဒီဘုံကြီးကအမှန်ဟုတ်လားလူတဲ့ပုဂ္ဂိုလ်ကအမှန်သောကကြောင့်ဒီမတရားမှုဘောဘယ်လိုခေါ်လဲအဲ့တော့မနောမှာတောင်းတဲ့ပုဂ္ဂိုလ်မျက်နှာဘောအဲ့ဒါကိုအပြည့်ထုတ်တာပဲဘောထုတ်တဲ့အခါမှာသူကမတရားမှုလို့မြင်တော့မုန်းအောင်ထုတ်လိုက်တော့ကဲကံနေရာမှာကိုညမတော်ဘူးလားဟုတ်တယ်သူပဲပိတ်တာဖြစ်ရတာလေဒါပြန်ဘယ်လိုအပြည့်ထုတ်အမှန်လဲလို့မေးရတော့ဘောဒါမတရားမှုကြီးကမတရားတာကြီးဟိုတော့ပဲကျင်နိုင်မလဲဟုတ်ရဲ့လားကိုရှင်မကံပတရားတာမြင်နေတယ်အဖြစ်တဏ္ဍာဖြစ်နေကျင်နိုင်ပါမလားအဲ့ဘုန်းတော်လည်းအဲ့ဖြစ်ခဲ့ဘူးလေပြဿနာရှိတယ်နော်ကျောင်းထိုင်ကစားဆရာကြီးကကျောင်းရတော့ကျောင်းမှာနေပဲဒီလိုပဲပေါ့တန်ခါတဲ့တရားတရားနေတဲ့ပုဂ္ဂိုလ်ရှိရတာပေါ့နော်ဟိုကတော့အစာဦးထရယဟန်တိုင်းမျိုးအပြည့်ပါပဲဝဏ္ဏတိကလိုက်နာမစိုးဝတ်လာတာဥမာအရှင်မပြေတာမြင်ရတော့စိတ်ထဲမှာတော်တာချက်လာတယ်မင်းကဖေးတင်တာပေါ့နော်ကိုယ့်ခံကင်းနဲ့မကူလို့မလူပါဘဖေးတင်တာပေါ့ဖေးတင်တော့မမြင်အောင်ဆိုပြီးတောသွားနေရတယ်ဘုရားဖေးရအောင်ညာတာပဲလို့မဖြစ်တင်ဘူးလို့ရှင်နေရင်လည်းကောင်းပါမလားကောင်းအဲတောသားမမြင်ရင်အေးရောဆိုတောသားတရားအားထုတ်ပြီးဒီကျင်းနယ်လောက်ပြန်လာလိုက်တလောက်လောက်ကျင်းဒီကဖြစ်ပြန်ဆိုခဏနဲ့တောသွားနေရတယ်ဒီနေ့ဆရာတော်ဘာကနေပြီတဲ့ပြဿနာဆိုတာရှင်းလို့မရရင်တဲ့ဒီပြဒနာမျိုးဖះဘုလိုရှင်းငယ်လေးလို့ရှားကြည့်နေတဲ့မနန်ကောင်းတာနော်ဟုတ်တာပဲဆိုဒီကွာမှာယနေ့လျှောက်ဆိုင်နဲ့သွားတွေ့တယ်ဒီနေ့တဲ့ဖះရှင်လက်ထက်မှာဖះเจ้าတော်ရဲ့အကျယ်ကြီးတယ်နော်တပားကြောင့်လေးအများကြီးရဲ့တပားကြောင့်လေးတခြားမှာတန်ခါ10ပါးတော့စုပြီးတော့ဒေါသဖြစ်ကြတာတဲ့ဖြစ်တာလေဒေါသဟာအနမီးတော်နာလို့ပြောကြဒေါသပါလေသူဒီပဲစားနေဘုံငွေဖတ်ဖို့ဒီပဲကျင့်စီနေပေါ့နော်ဝါဒနာဘာလို့ဖတ်ဖို့လဲမွေးရပါဒီပဲစက်ခုရှိတဲ့ကလေးတရားဆရာကတမန်ကြီးကောင်းပြင်းပြီးတဲ့အခါမှာကလေးကအပြင်းခဏထွက်သွားတာအခန်းအပြင်းထွက်တာထွက်ပြီးတော့လူတယောက်ကြည့်ပြီးပြန်ပြေးဝင်လာတယ်ဆရာတဲ့လူတယောက်မီးလောင်လာတယ်သူကပြောတယ်ဆရာထွက်ကြည့်တော့ကြည့်ပြီးပြန်လာတာဒေါသဖြစ်လာတာတဲ့နေမျက်စိနဲ့ကြည့်တော့မီးတွေလောင်နေမြင်နေရတာသမောလာဘိဝရထွက်ပြီးလောင်နေတာနေရတယ်အမှန်တကယ်လည်းဖြစ်နေတာအမှန်အဲဘုရားကပုံမြင်တာဘောဟုတ်လားတန်ခါဆယ်ပါးရဲ့ဒေါသမျိုးဟိုအထက်စီအောင်လောင်တာအဲ့တော့မနန်တဘာကြတာတော့သိပြန်ပညာလည်းမိုးလေဝတာကြည့်နော်ကိုယ်မိုင်းကနေနေပူရင်လေတွေပေါ့ပြီးတက်မသွားဘူးလားအဲ့မှာပင်လေရေပါတဲ့လေတွေကအစားထိုးဝင်တာဘောလူတွေများများသလားမုံတိုင်းဖြစ်လာတာဟိုကြည့်ရင်ကြည့်တာလေကမို့နေဘူးနေမကဘူးလူတွေရဲ့အပူတွေမများဘူးလားသာဂာမီဒေါသမီတွေများလို့အာကြီးတော့တအားအားများမသွားဘူးလားအဲ့ရင်ကဝင်တဲ့နှုတ်ကလည်းများတော့မုံတိုင်းကြီးကအကြီးကြီးဖြစ်ရတာလားလှစီရင်ဆိုရမယ်တခါမှမကြောက်တဲ့မိုင်နှုတ်ကြီးကမုံတိုင်းကြီးဝင်တဲ့ကြတော့ဖအံ့ဩလာဩဟုတ်လိုက်တာဘုရားသခင်မှန်တယ်နေဘူးအပြင်ကိုလူတွေရဲ့အပူကအယိုင်းကြောင့်လောင်တော့မုံတိုင်းကြီးအရှိန်ပြင်းကုန်တာပေါ့သွားပါရလားနဲ့နေကြရလားအဲ့တော့ဘုရားကမှန်မနေဘူးလားဟုတ်တယ်အဲ့တော့ဘုရားတန်ခါဆယ်ပါးရဲ့မိကအရန်ကြီးတော့အာမပြည့်မဲနဲ့ကြွရတယ်တဲ့ဘုရားမြင်တော့ငြိမ်သွားတယ်တရားပေးကြကြတော့ကြအေးစီစီရှိတော့မှဘုရားတည်ရနေမြည်ပြီတဲ့ရှင်သာရုံကဘုရားမလာခင်ဒီစကားကတော့ဖြစ်စ်တော့ပြန်လာတော့ဘယ်တကအဆက်ဆက်ရှိတယ်လဲပေါ့ရတကဆိုရင်ဘာတွေဖြစ်တာလဲပေါ့အလားဘုရားတဲ့ရတဲ့ကအားလုံးအနှိမ့်ချုပ်လိုက်တဲ့ခါမှာနှစ်ခုပဲရပါတယ်။မတရားလို့မဖြစ်တဲ့လို့ပါ။ဒါရတယ်။ဆရာမတော်အများကြီးပေါ့နော်။လူရင်းချုပ်ကမတရားလို့မဖြစ်တဲ့လို့ပါ။အဖြစ်ရင်ပြောပြပါဦးဆိုတော့အာသောတာပန်အရိယာတရားတဲ့မင်းနဲ့စောစောကျောင်းတော်နေမျိုးတွေမျိုးတွေပြန်လာပါတဲ့။ဒီတဝင်းတိမျိုးရဲ့အနောက်မြောက်မှာဘုရားကျောင်းတော်ရှိတာနော်မြို့ပြင်မှာရှိတာအဲ့တော့မြို့တကကပိတ်နေတော့ဝင်လို့မရသေးတော့တဲ့ဖေးနဲ့မှာရေကန်တစ်ခုရှိတယ်ရေကတိမ်တယ်အ
Mẹ nà xin tình đi là bà phía Mẹ nà xin tình đó Ê khi mà tôi khô à thoát bì lại Cảm mong mà phía bì là mà Tôi lại nhớ lại yó Tôi để cảm mong mà thu xa bè khẽ là Cảm mong mà Lại phần đẹp ổng của thông mình là Xem mà lại phần đẹp tình đó mà tôi khô xì bè tôi xa rồi Tôi đuổi là bó Vì nó chỉ là lên đây rồi Chỉ chứng mà bê bú là quên ta lại giả là tê quá này เอเกซีตัวเจ้าตัดแม่สิภิเษกก็ไปมาบ่เนาะเอ็งไล่ส่งซ้ําแม้อมิ้วส่งซ้ํามันไม่รู้เต็มล่ะไม่รู้เพิ่นน่ะตัดเนี่ยสุดาจะเตียล่ะผิดเต็มล่ะแต่บ่รู้ด้วยเดี๋ยวพุ่นรู้ญาณน่ะมาที่เป็ดตนาอธิทุฏฐ์เนาะแต่บ่ว่าปัญญาพอล่ะบ่ดิมาดูดูเนี่ยปัญญาอ่ะพระอนุมะเล้งนี่ ตัวญาณเนี่ยดิพุ่นญาณเนี่ยดิเนาะที่เป็ดตนาบลุด้วยด้วยธรรมเตยาหมู่อภิเษกหมู่โหลเทมาบ่ถ้าอภิเษกแม่นแล้วบ่เนาะเอาได้หมู่แหละกุญญาตาอกงแม่เนาะเอพุทธะติเบยอ่ะแหละป่วยญ์ไปเนาะญาณเล้งบ่ทวาล่ะแหละพระญาณเล้งจังจะที่เป็ดตนาอภิเษกได้ครั้งเจอแล้วพุ่นโหลทุฏฐานมาเนี่ยอะไรเตยาญาตาเนี่ยผิดเด่นน่ะแหละเอ บ่รู้จักมันซะซะเนาะพุ่นน่ะบ่รู้ด้วยด้วยธรรมเตยาหูอภิเษกเพียงอยู่ในใจเด้อเตยาญาติอะไรผิดเด่นเนี่ยเปียงเงินเพิ่นมาตั๋วล่ะไปแล้วซะเพียงอยู่น่ะตะมิ้วเนี่ยวิบากะกูกูต้องมาเมตตาเราไทนานี่เนี่ยอติกะกันแลยลานี่ล่ะนี่เอ็งอ่ะสนับบาแลนี่ล่ะเนาะกูต้องมาไทนานี่ล่ะกูอินเทอร์เน็ตพั้นถ่ายแล้วพุ่งโหลเว้ยไล่ด่าวนนี่ล่ะก็บอกล่ะอติกะกันนี่อกงลานี่ล่ะหู อันนั้นเนี่ยลานี่ตาไปแล้วเนี่ยเห็นตาดูเนี่ยบัวตะคูนั้นตะปี้ได้กันในตะคูอ่ะถ้าได้อย่างละคู่เราผิดตาเราพยายามไม่ใช่ไล่เด้อถ้าพ้องรู้อย่างเงี้ยอ่ะพ้องนี่อันนั้นพันแล้วป้องบ่แล้วก็เห็นตาบ่ไล่นี่แล้วมาปี้แล้วก็เห็นอ่ะล่ะเห็นอ่ะป้องบ่มาเห็นตาพยายามหมู่ไล่เนี่ยคงเห็นอ่ะล่ะเนี่ยเนี่ยสากงพยายามติดตัวคงเห็นอ่ะล่ะเขาบอกนะบัวตะคูเราผิดแค่ตาเด้อครับ อะล่ะพะยะอติกันไล่อติกันสักก็ซ่องไปบ่พะยะซอฮ้อไปบ่ลูกบ่ล่ะบ่เนาะมัจจาไอ้ปู่กูอ่ะตะคูตั้วบัวนั้นน่ะสิทธิ์ตุนี่ผิดแก่กูเด้ผิดแก่ล่ะเนี่ยสิทธิ์ตุนี่เนาะแต่พะยะญาณเล้งเนี่ยอภิเษกทุฏฐาโตญาณเนี่ยตะชาสิเว้ยเนาะมาแกกูก็หุไล่ไม่ทันน่ะกูญาณอเลยมะเล้งได้อูเนาะอนาคตไม่ได้ญาณนำหมดกูเนาะ แต่พระเบิดล่ะอุปัตตนาญาณเล่นแน่กว่านะเวตอดีเนี่ยต้องบอกนะครับเนาะเออสิทธิ์ตัวนี้เป็นธรรมทานเลยสรแล้วမျိုးยิ้มหน่ะမျိုးล้ําผ่องได้อาการมาต้อเน็ดเด้เผ่าอ่ะไอ้ต้อเนี่ยมาเติมะตรงนี้ชื่อเลยใต้ลักษณะนี้จันทนาชื่อแล้วกုံเนรี่โหสิทธิ์ตันเนี่ยไล่ปุ๊ดได้ตาวันทานอ่ะกုံเนรี่โห เดี๋ยวมีเปลี่ยนมาตัดฉะทาละบ่เอเดกงเนยောက်ลายตะเนไล่ปูบ่อตุตาวันทันนี่เนี่ยตะนี่รอกเว้ยเนี่ยเอเดกงเนยไม่ชื่อโหงเนี่ยเฉิงอ่ะญะแบตะกองยันเนี่ยญะแบตะเทโหนัวเดตะดีวันละอะเดบาดีวันละเนี่ยมาเลยเอ้อยောက်ละจี้ไล่ตัวอะเปียวตะเปียวนี่หยอกแท้ป่าละเนี่ยคั่วอ่ะไล่ปีละล่ะบิวอ่ะไม่ติดหยอกเนาะ ยောက်ล่ะแล้วสิตัวนี้มันได้จ้ะแล้วทะเพียงปุ๊บไปบ้าซะเอ็งกองใหญ่ไล่ตาบ่ทําไมอย่างหล่าจ้ะอะล่ะอย่าไอ้ขานี้แน่ๆไล่ตัวกระดิ่มมาเลยไม่น่าบ่ล่ะอะไรจะน่าตาพอแล้วเนาะนี่ตะเนี่ยอะสักก็ไม่ผัดแต่ปุ๊บสู่อะหมองก็ได้อู้เหรอเอ้กุกุกูเลยเวชูเซ่ถุงเซ่มากูมาก็พลอยมีหลูมโนมาตา เออเสร็จด้วยกันอหม่องเลยอู้ล่ะตัตวะเทมะกองล่ะพี่ว่างาเนี่ยงะกูงะหางะบังวันเนี่ยปอมาลาอู้ล่ะคลิปมาเล่นเนี่ยน่ะมาปอล่ะเออพี่เรามาเสร็จพี่ว่าตุยอองมั้ยดิด้วยเฉยเนี่ยคาต้องเนี่ยคาจังเนาะตะแกงสิกูนี่มาเล่นนี่เล่นนี่ชั้นตาตาเนี่ยตาบาสิลูกเปียวบาบาเนี่ยเปียวบาสิลูกสุดไม่กล้าอู้ล่ะหอบฮู้เนี่ยตุยตองน่ะเนี่ยแท้ๆตุยได้ไม่กล้าเลยตัดนี่ไม่กล้าเนาะคลิปมาเล่นฮู้เด้ ไอ้หนอมอยู่ในปုံนี่ปอล่ะไอ้ปုံก็พอไปได้อศีลโหตนะอศีลบ่รู้ขอนะอัตตวนะชุบแท้ในเพียงโหผิดในปုံต้องตาในขอเลยด้วยเฉยไปได้ขอล่ะบ่เนาะเอ้าล่ะอกองในพอมันซุ่มแผ่นตาอุปาทานอศีลเนี่ยถ้าบอกล่ะไอ้มาตองนี้ไม่ใช่มายามมาเลยอศีลตาอาเปียนเนี่ยอศีลมาเลย
သာပြင်းလာတယ်နော်ဘာနဲ့တူလဲဆိုတော့တဲ့မိုးရကောင်ဟာအမှန်တန်စားလို့ဒီကံနည်းဖြစ်နေပြီတဲ့အဲ့ဒီမှာဖားလေးဟန်မိတယ်ဆိုရင်လွတ်ပါတော့မလားလွတ်တောင်းတာလေအဲ့မှာဘလို့မှသူ့ကိုယ်သူမထိန်နိုင်အဲ့ဒါပထမလုံးလေးယူတယ်တဲ့တရားတွေးနော်ပုံလေးရအောင်ပုံယူပြီးတော့မှစဉ်းစားတဲ့ကိုလှမ်းခေါ်လိုက်တော့လာတယ်ဘွားကွာတဲ့လူမသိအောင်လဲပေါ်မှာဖွက်ထားလိုက်တဲ့ကွာရိတ်မိသွားပြီလေဒါလုံးကြံတော့မသိပါဘူးအမိတ်နဲ့သွားရတာပေါ့ပြန်လာတဲ့ဘိုးတော်မှာသံဃာတော်နဲ့ထားပြီးတော့စစ်သားတွေတန်းစီခေါ်တယ်။ဆရာကြောက်တယ်ကွာတခုကြီးရှာကြစမ်းဆိုတော့ဝိုင်းရှာကြတာပေါ့။တော့ကြာတော့ဖွက်တဲ့စစ်သားဟန်ပါပါနဲ့တွေ့ပြီးလို့ပြောရတာပေါ့။အဲ့ကောင်တခုပဲတက်လိုက်တော့ဆိုတော့ကောင်းလေးကတခုအစ်စ်ဟုတ်လား။မှန်ပါပါ။ဘလောက်ခံစားရမလဲနော်။တေးသွားတော့ကလေးမလေးဘဲမှလည်းမသွားတော့အိမ်လည်းမပြန်ရတော့သူ့ပဲယူလိုက်ရတာ။အဲဒီဖြစ်စဉ်ကောင်းလား။မှန်ပါပါ။အဲလောကမှာတဲ့ဖေဟာကြိုက်တာလို့ကြိုက်တာပြောကြိုက်တာကြမ်းနဲ့ပြီးပြီးတော့မထင်တဲ့တတိမျိုးစစ်ကြမ်းနဲ့ဘာတွေတည်းအကုန်ကြမ်းတာနော်ဝိပဿနာမဲ့လည်းပဲတတိကြမ်းတာပဲဟုတ်ရဲ့လားကြမ်းခဲ့ရဲ့အဲ့တတိမျိုးစရာကိုယ့်ရဲ့အနာဂတ်ပဲတောက်ပေါက်လားအဲ့ဒါမှအစနဲ့မျောတာပြတော်တစ်ခါမှကလေးတသိအစလေးပေါ်ပြုတ်တာနော်အဲ့ဒါပြတော်တစ်ခါမှကလေးတသိဆိုတော့စက္ကန့်မှဘယ်လောက်တည်းလဲ38ခေဟဲ့လားဥပ္ပယောမတ္တမပါတာနော်အဲ့ဒါလေတင်းလေးရှိတာပြောရင်အစရည်နည်းမလားများမလားပြီးတမ်းပြန်စတီးလိုက်မဲ့တဲ့ပုဂ္ဂိုလ်ဆိုရင်တဲ့အစာထောင်ကနန်းလို့ဟုတ်ကဲ့နော်အဲ့တော့အစာထောင်တရားပြောရတာပေါ့သူကကြံစည်တာမနေဘူးလေတတော်ကိုနေဝတ်တော့ကြံရမှနော်နေတဲ့အစင်မဟုတ်ဘူးတမ်းပြန်အစာထောင်ကနန်းအဲ့တော့ဘဝတစ်ဆောင်တဲ့သူတော့ကြိုးပြီးဘဝတစ်ဆောင်ဖြစ်ရပေါ်တိုင်းမှာအချိန်ကြာလာရင်ဝဲတဲ့ဘယ်မှအနေနဲ့ရှောင်းလို့မရဘူးတဲ့အချိန်ကြာလာရင်တို့ညီမတန်ကြောင့်ရဒင်းမနဲ့အခါရှိတယ်မလားဒင်းအချိန်မှာအဖုံးနဲ့လိုင်းတလူဖန်ထားရင်တောင်ပေါ်တက်ခါနဲ့တရင်မယ်အင်းငန်းနဲ့နေလဲတရင်မယ်ရှောင်းလို့ရလားအဲ့တိုင်းပဲကံတိုင်းရလဲရှောင်းလို့မရဘူးလေတို့တော့ကြိုးပြီးတကယ်အမှန်ကဲသူလည်းပဲတခုမဟုတ်ဘူးနဲ့တခုဆိုစမခံရဘူးလားဖြည့်ရှင်းဝင်ရသည်လားအဲ့ဒီတူတော်ကျုပ်ပဲလေသာပေါ့လားအဲ့မှလည်းဘုရားဖတ်ပြီးတော့ဩဘုရားပြောတာတော်တရားကြီးကညတ်တာလားဟုတ်ကိုစိုက်တဲ့ပြင်ဘုရားသာမတရားတာဟုတ်လားအဲ့မှဘုရားမှတ်တမ်းနေကြီးရတာနော်ကြည့်အောင်ဤလောကကြီး၌အတရားတာမရှိမဖြစ်တဲ့တာမရှိပြုသူတော်ဖြစ်သူအလားကျန်ဆိုလိုက်ပါဦးသောတာပန်မြတ်တရားတော်မရှိမဖြစ်ခြင်းတော်မရှိပြုစုပဲဖြစ်ဖြစ်သူဟာကျန်ဆိုပါဦးသောတာပန်မြတ်တရားတော်မရှိမဖြစ်ခြင်းတော်မရှိပြုစုပဲဖြစ်ဖြစ်သူဟာအာမင်သူသင်္ကန်းစာတွေကိုသင်ခဲ့တာမှတ်မိလားသူခမင်းစာမကတော့မကောရကဏ္ဍနံပါတ်ဘယ်လောက်လဲသင်္ကန်းစာဘယ်လောက်လဲဘုဒ္ဓမာထွက်တာလေနံပါတ်6လားနံပါတ်6နော်ကုသကောရကနံပါတ်9ထားလိုက်နော်ကိုကကိုနံပါတ်8ကမှတ်ထားဦးကံနဲ့ကံကြိုးပေးကိုယုံကြည်မှုရှိလောက်သင်ကြားခြင်းလို့ခေါ်တယ်နော်ကံနဲ့ကံကြိုးပေးပါလေယုံကြည်မှုရှိအောင်သင်ကြားခြင်းသိကြမလားဟောခမင်းမတရားမှုဆိုတာတကယ်တကယ်တော့ဘုန်းကြီးတို့အမြင်မှားပါတဲ့ဟောပေါ့လားတွေ့မြင်နေရတဲ့အားလုံးဟာဝိပါကအကျိုးပေးသည်ပြုတဲ့ကံတိုင်းလာတာပါသဘောလားမတရားတာရှိလားဟင်းများဆိုပါဦးဤလောကကြီးနဲ့မတရားတာမရှိမဖြစ်စေတာမရှိပြုလို့တည်းဖြစ်သူဟာသင်္ကန်းတန်နံပါတ်ဘယ်လောက်လဲနံပါတ်8နော်ခုနှစ်ကကျော်တော့ကန်းနော်8ကကံတဲ့အကျိုးပေးကိုယုံကြည်အောင်သင်ကြားပြန်ပြောပြန်ပြောပါအောင်မြတ်ခုနှစ်ကမေတ္တာပြတာပါတော့ဆွဲသွားအော်အေးဟုတ်တယ်တခုကြံသွားတယ်ဟုတ်ကဲ့နံပါတ်ခုနှစ်နော်အဲ့ဒါနော်အေးဟုတ်တယ်နံပါတ်ခုနှစ်ကမေတ္တာပြောက်ွယ်တဲ့အကြောင်းသင်လိုက်ပြီနော်နံပါတ်6ကဝတ်တုံးမှာဟုတ်လားခုနှစ်ကမေတ္တာဘာကြောင့်ပြောက်ွယ်တယ်လဲဆိုတော့ကောင်းတယ်နော်မှတ်မိပြီနော်အပြင်7က
တော့ပြီးဒါနံပါတ်6ပေါ့နော်နံပါတ်6ကတော့ကံနဲ့ကံကြုံမျိုးယုံကြည်တဲ့ယုံကြည်အောင်တင်ကြားခြင်းနော်ဟုတ်ပြန်ဆိုလိုက်ပါဦးဤလောကကြီး၌မတရားတာမရှိမဖြစ်တဲ့နာမရှိပြည့်စုံအပ်သည်ဖြစ်သောအာဟာရဲ့တွေ့မြင်နေရတဲ့တရားအားလုံးမှတ်ထားပါကိုယ်မျက်စောင်းထိုးရဲ့ဆက်အမှုရာတွေ့လဲမှတ်ထားကိုယ့်ရဲ့ပြုတဲ့ကံလည်းအမှုရာဝင်မှုတယ်လို့သာနားလည်လိုက်ထက်ထက်သေးပဲနော်ဘုံတယောက်ဆိုရင်သူ့သားကိုဆယ်တန်းမှာစမကျွတ်လို့ပြောတော့တခေါင်းပြန်ပြောခံရတယ်အဘရဲ့အချိန်တန်အောင်ပြီးရောပေါ့ဆိုတော့ခေါင်းကြီးသွားတယ်သူပြောခဲ့တဲ့အတန်းနဲ့အဖေကိုပြောရတဲ့အတိုင်းပဲနဲ့ထက်ထက်သေးပြန်လာတာနားလည်မလားကိုလည်းကဲအဲ့ဘုံကတခေါင်းမဟုတ်ဖက်နဲ့တခေါင်းဆက်ဆဲမခံရဘူးလားဖြည့်ရှုံးရင်ရသလားအဲ့လူကံတိုင်းတာတထက်ပြန်လာတာဘုရားအရောင်ယုံကြည်ရမယ်အချိန်တိုင်းကိုယ်ကြည့်ပြီးတော့မကောင်းပြောတဲ့အမှုရာလေးမြင်လဲဩငါအမှုရာဝင်ပူတာပဲလို့မှတ်လိုက်တော့ပြစ်မတင်နေတော့လေဟုတ်ပါလားတရားတော်ဟုတ်လားအောက်ကဆရာကပုံရင်းကြီးကပြုသူအတိဖြစ်တယ်ကိုယ်ကံကဓာတ်ပြုလို့ဖြစ်တာဒုက္ခမြင်များပြုသားခံတယ်လို့ပဲကိုယ်ကိုတွေးဆပေးရတာစိတ်ကြောင့်ပြီးတော့ကိုကျွေးဆက်ပေးတာသူကရှေ့ဆက်ခံရမှာကိုကကျွေးကြည်လာဟောပေါ်ရလားနားလည်မလားအဲ့တော့မတရားတာရှိကိုမရှိလို့ယုံကြည်ကြရမယ်ဟောပေါ်လားဘုရားအိန္ဒိယဒေရှာစုတိုင်းနာပြီးဟောရနေမှာကျောင်းမှာနေရတာအဆင်ပြေသွားတယ်ဟောတော့လက္ခဏာ၃၀ပါးတယ်ကံကျိုးပြုကိုဖျားပြထားတာလေအဲ့ဒါကျရင်ဒါကိုတော့ပြောမှာနော်ဘာကြောင့်လဲဆိုတော့စင်နာလေဘုရားရှင်ကြတော့တပိဋကအမနာစင်ကြဲတယ်။ဘိမာကြောင်းမပိဋကမစင်ကြဲဘူးလေ။တန်ခါလေးအချို့အမျိုးမျိုးတွေ့ရတာလေ။အဲ့တော့မစင်ကြဲတော့ဟာအချို့လာလာပြောကြဆိုးတယ်ဘုရားနင်မလားဘုရားဆို။ဟာမနင်ပါဘူး။အဲ့တော့ကိုကြောင်းကိုတည်းလို့မနင်တာ။နေနောက်ရောက်ထပ်ပေါ်မှာပဲလို့ဘာကြောင့်လဲဆိုတော့ငါသွားမကောင်းဘူးလို့။ဘုရားမှာသွားတော့အချောင်းလေးစီပြည့်တယ်။အခေါ်ထံမရှိညီးနေတာ။ပန်းလို့ဘွားဆက်ဆက်ကတဲ့အလှက်ပန်းနဲ့ဇိဝမရှာရဲဘူးအလေးကောင်းမရှိခဲ့ဘူးမနှံဖြောင့်စင်းနေမေတ္တာအပြည့်နဲ့ထားတာအဲ့လုခဲ့တဲ့တန်ကြောင့်သားရစီးပြီးညိတာအကျိုးမေးပိဋကဆင်ကျဲတယ်တဲ့ဟောပါလားဘုရားအောက်သားတွေထက်တယ်မဆင်ကျဲဘူးဟောပါလားကျင်းရင်တော့ကွဲအောင်ပြောတတ်တယ်ထက်ရင်တော့နည်းနည်းတော့ကလေးကမာများတယ်ပရိဟံများတော့အမေရများတာဟုတ်တရားပဲလက်တော့မဆိုးပါဘူးဒီလိုမရဟုတ်လို့လှည့်ပြောတယ်မနမ်းမနဲ့လည်းပြောလို့တော့ရတာပေါ့နော်ငယ်တော့တော့အနှဲ့မှတကယ်များခဲ့တာဖုန်းတော်ကြီးကအခါကျရင်ပြောမြန်ရိုက်တာဟုတ်အဲ့တော့ဘုံကအမှကြိတ်ပြီးတော့ဆဲတာပေါ့နော်ကြိတ်ပြီးတော့ကာမတော်ကြီးနဲ့ဆက်ပြီးကြားမှာငါဆဲလို့မဟုတ်ပါဘူးထုံကြီးဆဲတာပါကြက်ပြီးလှည့်ရင်လည်းအဲ့လိုပရိအနေနဲ့များခဲ့တာပေါ့နော်အောက်သားတွေထပ်လို့ရှိရင်ပြည်ရများတော့အမှန်မှန်လေပိဋကစင်ကြပါမှဆိုမစင်ကြဘူးတော့ပေါ့လားအဲ့တော့ဘုရားပိဋကမစင်ကြတာဒီလိုရှိရင်ဘုရားသိရတယ်သွားပဲမသိရတယ်ဥမာလုခဲ့တဲ့ကံရှိတော့မရဘူးလေတော့ပေါ့လားသူဆိုရင်ကျတော့အမှန်တန်စင်ကြတာဒါကံပါလာပြီးသားလေစင်ကြလို့လို့ရတာပေါ့အစင်ကြတဲ့တဏ္ဍာပြုတဲ့ပုဂ္ဂိုလ်ကဘုံကကြီးလိုက်တယ်လို့အားကြပြီးသားလို့ခေါ်ရတာပေါ့ဘုရားတော့မရနိုင်ဘူးလေဟိုလူစိုးတိုင်းခေါ်တာပေါ့အစိုးရထိနေရတာပဲဒီလိုလုပ်ရသွားရမှာပဲနော်ပြုတဲ့အကျိုးပေးနေသွားတာမင်းအမျိုးနဲ့မှမကောင်းတာကလေးပါလာလို့ရှိရင်မင်းနဲ့မှသွားဖို့ကြည့်ပေါ့တန်းနဲ့ထက်တာလေအောက်သားတော်မညီတာရှိရင်ရှိမှာပေါ့နော်အဲ့ဒါတေသာပေါ့ပဲမမှားဘူးလေတော့ပေါ့လားအကျိုးပေးရတာမတရားတာဟုတ်လားပြန်ဆိုပါဦးဤလောကကြီးမှာနားလည်မလားနားလည်ပြီနော်ကဲကံနဲ့ကြိုးပြီးပိုင်ပြီလားအမေစွဲတင်တာပြန်သွားပါဦးအဲ့အလုံးတန်တန်မှမှတ်ပါဦးတစ္ဆာရိယတစ္ဆာရိယမတင်ခဲ့မှာကံနဲ့ကြိုးပြီးကိုလည်းမနှံပန်ရမယ်လို့ဘုရားဟောထားတာနော်သောတပတိဉာဏ်ဤကံနဲ့ကြိုးပြီးကိုမနှံပန်ရမယ်ဒီဘဝကြောင်းတာလည်းနားလည်ပြီလားတွေးနေရင်လည်းဘဝကြောင်းမနေဘူးလားအချိန်တိုင်းဝိနေယျအတွေ့အလုံးဒီကိုယ်ရဲ့နာမည်ဖြစ်ပါသည်ဒီလောကကြီး၌မတရားမရှိ
ပြေကိုနှိမ့်ဆက်တဲ့ပုဂ္ဂိုလ်မကောင်းပြတဲ့ပုဂ္ဂိုလ်စိတ်ဆိုးရမှာလားစဉ်းစားပါပြည့်ဆက်ပြီးတဲ့ပုဂ္ဂိုလ်စိတ်ဆိုးရလို့လားမဟုတ်ပါဘူးပုဂ္ဂံတိုက်ပြီးတော့မြတ်ပြည့်ဆက်ပြီးတာကိုယ်ကပြည့်ကြည့်တာနားလည်မလားခရီးအားတောင်မှဆရာလာတယ်လေကောတံဘီမှာမဂ္ဂလိမိဘုရားကအမျိုးဝါဒဘုရားကိုလာပေးဘူးတဲ့အဖေကအမိနဲ့ဖေကအဲ့တယ်ဖေကအဲ့တော့ကမ္မထာဟောပြီးတော့တ
ှိတယ်ပြောတော့သူမခံစားနိုင်ဘူးလေတတရားမြတ်တယ်ပြင်ဖျားအာဃာတဖြစ်တော့ပြင်ဖျားဖြစ်တဲ့ခံမှာအဲအာဃာတနဲ့အယုံရဲပုဂ္ဂိုလ်တွေမကြည်ရဲပုဂ္ဂိုလ်တွေနော်စုပြီးတော့အငွေပေးပြီးတော့ဆဲခိုင်းတာတန်ခတဲ့ဖျားဆုံးခံလမ်းမှာဆဲခံရတယ်တေချာနန်းနဲ့ကြားရတာနော်အနန္တမထေရသွားတယ်လားဆိုတော့မခံစားနိုင်သေးဘူးထွက်တော့မတိုက်ပါဘူးရင်ထဲမှာမခံစားနိုင်တဲ့ဖျားချစ်တော့သောလုံးဆဲတာဖျားနေရာရွှေ့ရပါစုအဲရွှေ့တဲ့နေရာမှာတက်ဆိုင်ဟောတဲ့ထက်ရှိမဖျားတဲ့အဲထက်ရှိတဲ့နေရာမှာတက်ဆိုင်ဟောဆိုထက်ရှိမဖျားဆိုဖျားရွှေ့လို့ပဲဆုံးမလဲငွေတဲ့အစဲဆိုင်မဲ့အချိန်မှာဗမာနေနေဆဲခါချိန်ကြလာရင်ဗမာနေနေဆောင်းမမရဘူးတို့များတဲ့ဘွားတို့ကတန်မြန်အဆများတဲ့ဇံမြန်ယတိကိုပြန်မမိတဲ့ကံတဲ့တပည့်တွေနဲ့အကုန်လုံးနဲ့နော်ဘွားတို့ကမှပညာရှိပုံသားကြီးတပည့်တွေပညာသင်ပေးတာကုသိုလ်ယဟန္တာတွေကသူတပည့်တွေဟွာနော်တမျိုးလုံးကချင်းကြရဲပူဇော်ခံရပုလို့တင်ဆိုတာလက်သက်ပကပူဇော်ကျော်စွာတဲကြီးကြိုက်မှတ်တာနော်ဖိဒါများတာကြိုက်တယ်လက်လာပွင့်ကြိုက်တယ်သင်္ဘောကျော်စွာကြိုက်ကြတာဟုတ်အဲဒီနေ့တော့အဲ့ဒီမျိုးကိုတဲ့ကောင်းငင်ကဇံပြရတဲ့တပါးဆင်းလာလားလောင်းလာဇံမပြနေတာနော်တန်တော်သွားပူကြတာဆိုတော့နေတိုင်းတန်နေရကိုရှင်မှာဒုတိယထားပါတော့နော်ဆယ်ယောက်လောက်ပဲရှိတော့မခံစားရဘူးလားသူကရင်းနဲ့ဟာသွားတာပေါ့ဟာသွားတော့ကကိုဟာကျက်ဆိုတာတွေးတောင်းတာကတရားအာယုံက30ဆိုတော့ကွာမသွားဘူးလားသလုံးအိမ်မလားပူမလားပူရင်လင်းမလားမှောင်မလားအဲ့မှာတော့အမှောင်ဖြစ်တော့အကြောင်းရှာတော့မှဘုလတ်တစ်ပြားမရှာတတ်ဘူးအလုံးတော်ဘုရားမမဟုတ်သေးတာနော်အဲ့ရတဲ့အကြောင်းလို့သွားမြင်တယ်ပြောင်းပြန်ဖြစ်သွားတာနော်ယတိပုံပေါ်လာယတိစီမှာပြည့်တဲ့အများကြီးပုံပေါ်တာပေါ့အဲ့ဒါဝမတာနိုင်ဘူးမေတ္တာလည်းအလောင်းတော်မသိသေးဘူးလေတကယ်ဆိုရင်ကိုယ်သားလေးယတိသားဆိုရင်ငယ်ပိဋကမြန်ရင်မပြောဘူးလားအဲ့လိုလှည့်ရမှာမလှည့်တတ်ဘူးမှတ်ကြနော်ဆရာကြီးတွေကရောင်းကောင်းရင်ကိုယ်သမီးလေးတွေရောင်းကောင်းလို့ကိုယ်သားလေးတွေရောင်းကောင်းလို့တွေးလိုက်ရင်ပြောကြမကောင်းဘူးလားလို့လှည့်ရင်ကိုယ်စီပါတက်တယ်မနေ့လို့ရှိရင်တော့ခံပြီးတော့တော့ပေါ့လေအဲ့ဒါမှအနှစ်မတန်တော့ရင်းနဲ့ပူလောင်ပြီးတော့ပြိတ္တပြန်လာစေချင်တာကိုမလုတ်ချန်တာယတိကိုမကောင်းမြင်မှပြန်လာမှဆိုပြီးတော့မကောင်းကြောင်းတွေလုတ်ချန်ပြီးတော့အလောင်းတော်ဆာပြောတာပြိတ္တဝိုင်းပြောကြတာဒါဆဲသလိုပဲဟောပေါ့လေလက်လိုက်ပြီနော်ဒီပြမကောင်းပြောတဲ့စတိပြာဘယ်တယောက်လဲဆိုတော့လုံးဝပြစ်ပယ်မလိုက်တာပေါ့သူကမတုံညာနေတော့ဟောရလားလောကကြီးတုံ့ပြန်တယ်လို့ပဲအတိမမျိုးတော်ဘူးလေအဲ့စိတ်မျိုးဖြစ်တော့ကြောင့်တလက်ပြန်လာတာအစဲခံရတယ်နားမကြားတော့ပေါ့လားဆမေတိဆိုတော့အဆအများတာဘူးဘုရားဖြစ်တော့ဖောက်ဝင်လာတာကြည့်ချင်းကြရင်ရှောင်လို့ရလားတော့ပေါ့လားဘုရားတော်မှလွတ်သလားလွတ်တော့ဘုရားတော်ချင်းမုန်းခွန်ရဲ့အဲခွန်ရဲ့ကမပြတ်ဖို့ဝင်သားတော့ပြတ်သွားတာပေါ့ကျွေးကြပါတာပေါ့အမြဲအစအမြဲလုံးတော့မကန်နီရောတော့အကြည့်ကျခံစားသွားတာထားလိုက်တော့နော်အဲ့တော့အချိန်ကျလည်းရှုံးလို့ရပါမလားမရပါဘူးခင်ဗျာအမြဲမတရားတာဟုတ်လို့လားမှန်ပါဘူးခင်ဗျာဒီလောကကြီးနဲ့မတရားမရှိမပြေတာမရှိသူတို့လေးဖြစ်သွားဘုက္ကံတတ်ပြုလို့ဖြစ်နေရရှာလားတဲ့သူခင်ဗျာတနာပါလေနော်ဒါမှမဟုတ်ကိုယ်နှိမ့်ဆက်တဲ့ပုဂ္ဂိုလ်ဆဲတဲ့ပုဂ္ဂိုလ်တွေကိုတဲ့သူတော်ကောင်းများကြည့်ပြီးတော့တဏှာတဲ့အချိန်ကျရင်ကဲမယ်လို့မေတ္တာထားလို့သူကကောင်းကျိုးကိုပဲစဉ်းစားနေတယ်ဟုတ်ပါရဲ့လားဒါနဲ့နတ်နာတုံးလို့ကျင့်ကြတယ်တဲ့ဒါလည်းလဲနတ်နာတုံးလို့ကျင့်ကြမိရှုတဲ့ကရှုတဲ့ပုဂ္ဂိုလ်ကိုအမွေးနဲ့ပြန်ပေးသွားတယ်ဟုတ်ရဲ့လားဆိုးဆိုးပေးလားပေးပြီးသူကဘလောက်နှိမ့်စင်နေစေအဲ့လိုရကောင်းကျိုးကိုပဲစဉ်းစားပေးရတယ်ဒါဆိုရင်တော်ကောင်းဖြစ်ပြီပေါ့နားလည်မလားအဲ့ဒါအမြင်မှန်ရသွားလို့ပါရဲ့နော်တကယ်အဖြေမှန်တော့ဒုက္ကနာမဟုတ်တကယ်အဖြေမှန်အဲ့ဒီတိုင်းဖြစ်ရမယ်
လက်ခံနိုင်လားအေးဘောရုပ်လက္ခဏာမှာလည်းတတိပေးနေပြီလေနိုင်လိုက်မလားခင်ဗျညာဆိုပါဦးဤလောကကြီးမှာသာမန်ပါလားနိုင်လိုက်ပြီနော်မြင်မျက်စိမလဲနဲ့နော်မတရားဥစ္စာရှိပါမလားရှိပါဘူးဗျာတရားတရားကုသသမီးအစားမထင်မှန်ရင်ပြန်ပြန်អော်ရင်អော်ရတာခင်တဲ့ပုဂ္ဂိုလ်လည်းမကောင်းပြောရင်ပြောတတ်တယ်နော်ရုပ်တရားမျက်စိမလဲနဲ့អော်အကျိစားပြန်ပြီသူမမုန်းလာဘူးဟုတ်ပါလားတန်တို့ကြည့်ပြီးအောင်ငါငယ်မယ်မေတ္တာထားကောင်းကျိုးပဲဆက်စံသာပေးရတယ်နားလည်မလားမလုပ်ရဘူးနော်မတိုက်ခိုက်ရဘူးနော်ဟုတ်ပါလားမတရားထင်တာမှန်လားမှားလားဟိုကုလုပ်ခဲ့တဲ့အတိုင်းလာလာယူဘူးနားလည်ပြီနော်ညာဆိုပါဦးဤလောကကြီးမှာနားလည်ပြီလားတပည့်ကနံပါတ်9တင်ကန်းသာပေါ့ဟုတ်လားတိကစိတ်ရဲ့အခြေမှတ်ပြီလားတိကဘုသုံးမနဲ့စိတ်ကဥဒ္ဒနမနဲ့ဘလိုလာရစားသဘောပေါအောင်တင်ခဲ့တာမှတ်ပြီလား3ကတော့အာယုံဒါယရေကြောင့်4ကခန္ဓာ5ပါမှတ်ပြီလားဟုတ်ပြီအဲ5ကပြန်ပြောပါဦးပြန်ပြောပါအောင်ဟုတ်ပြီနော်ခန်း6ကဟုတ်ပြီခုနှစ်ကဟုတ်ပြီမြေတားပြောက်တဲ့အကြောင်းနော်ဒါမနက်ရေးကြီးတာ7ကခင်ဝင်းစင်ပါ9ကကံနဲ့ကံမျိုးပြီးကိုယုံကြည်အောင်ဉာဏ်ရရင်ကြပြီနော်ကဲတစ်ဆယ်ကြမှာတစ္ဆာ၄ချက်ဒီပိနေသွားအောင်နော်ကဲနားပြီးမယ်ကဲလှုပ်ချကြတာနော်ဒီကဲတော့ဘုရားရှင်ဟောကြားဆုံးမလာမူတဲ့အတိုင်းမကောင်းမှုရှာမကောင်းမှုသာဒီတော့စိတ်ကိုသာကုသတရားတွေများသောကြောင့်မတည်ခင်မှာပဲစိတ်တိမ်ကြလူလုံးမကုန်ပြည့်စုံတဲ့အပြင်မယံဖုန်ညာမှာဆောင်းနေပြီးအရဟတဘုဒ္ဓံပေါင်းမြောက်၍သာတိမလာခန္ဓာဇတ်သိငြိမ့်နိုင်ကြပါစေ ဒီလိုကြည့်မယ်ဘုရားရှင်ကိုလို့ရအောင်နော်နမောတတဗဂဝတုအရဟတုသမ္မာသမ္ဗုဒ္ဓံပြန်စုမယ်နော်